ဒီနေ့23ရက်3လ2021ခုရှင်သာမဏေဓမ္မပိမာဏ၌သင်ကြားပို့ချအပ်တော်နောက်ဆုံးရလတ်နိဗ္ဗာန်နှင့်ဆက်ဆက်၍တည်တည်တည်ထိုက်သောသင်တန်းတရားတော်များမြတ်စွာဘုရားပွင့်လာခြင်းရဲ့ရည်ပဲချက်ဟာနိဗ္ဗာန်လို့ဆိုတဲ့ဝိမု ക്തി ရတ္တလွတ်မြောက်မှုအရာတာကိုပုဂ္ဂိုလ်တ attva တွေအားလုံးသိစေခြင်းလို့မြတ်စွာဘုရားပွင့်လာတာမြတ်စွာဘုရားရဲ့အဆုံးသတ်ရည်မှန်းချက်ဟာအများသူငါတွေဝိမု ക്തി ရတ္တလို့ခေါ်တဲ့လွတ်ငြိမ်းချမ်းသာခွင့်ရဖို့ပါဠိလိုဝိမု ക്തി ရတ္တမြန်မာလိုနိဗ္ဗာန်နိဗ္ဗာန်ဆိုတာပါဠိပြည့်ဝေါ်ဟာရပါပဲအဲ့ဒီနိဗ္ဗာန်လို့ခေါ်တဲ့ဝိမု ക്തി ရတ္တကိုသိနိုင်မှုမြင်နိုင်မှုရနိုင်မှုရောက်နိုင်မှုမြတ်စွာဘုရားပွင့်ခဲ့တာဝိမု ക്തി ရတ္တလို့ခေါ်တဲ့နိဗ္ဗာန်ဟာဥပမာအနေအရကြည့်ရမယ်ဆိုရင်မိမိတို့အခုယက်တိနေတဲ့အခြေအနေနဲ့ကြည့်ခဲ့မယ်ဆိုရင်သူဟာမတိသေးခင်မှာမိမိတို့နဲ့အလန်းကွာဝေးနေတဲ့ဟိုဘက်ကန်းကြီးလိုပဲမိမိတို့ကဒီဘက်ကန်းကရက်နေတဲ့ပုံကိုယ်တွေနိဗ္ဗာန်ကဟိုဘက်တစ်ဖက်ကန်းဒါကြောင့်မလို့နိဗ္ဗာန်ကိုပါရဆိုတဲ့သကလုံးနဲ့တုံးထားတာရှိတယ်တစ်ဖက်ကန်းပုံမှာဘက်ကန်းမိမိတို့ကဒီဘက်မှာရက်နေတယ်နိဗ္ဗာန်ကဟိုဘက်ကန်းမှာအဲဒီတော့အဲ့လိုကန်းတစ်ဖက်မတူတဲ့အတွက်ကြောင့်မိမိတို့ရက်နေတဲ့ဒီဘက်ကန်းရဲ့သဘာဝနဲ့ဖိုးဘက်ကန်းရဲ့သဘာဝဟာမတူကြပါဘူးဒီဘက်ကမီးလောင်ခံနေရတဲ့လေတိုက်ခံနေရတဲ့ဒီဘက်ကန်းဖိုးဘက်ကန်းကမီးမရှိလေမရှိငြိမ်သက်အေးမြတဲ့ဖိုးဘက်ကန်းဒီဘက်ကန်းကနေဖိုးဘက်ကန်းရောက်သွားရင်ဒီပုဂ္ဂိုလ်ဟာလွတ်မြောက်သွားပြီလို့ပြောပါတယ်။ဘာတွေကနေလွတ်လဲဆိုတော့ခုနပြောတဲ့မိလောင်ခံနေရတာတွေလေတိုက်ခံနေရတာတွေကနေလွတ်မြောက်သွားတာ။အခုကဘာပေါ်မှာတည်ဆောက်တဲ့အခါဒီဓာတ်ကြီးတွေဟာတော်တော်သိတာထင်ရှားပါတယ်။ဓာတ်ကြီး၄ပါးပေါ့။မြေရေလင်မီဆိုတဲ့သဘာဝ။ကဘာကြီးကဒါနဲ့တည်ဆောက်ပြီးဒါဖြည့်စည်းနေလို့အခုနေလုံးကြီးကလည်းပဲပူလာပြီးနေရလည်းပေါက်ကွယ်ပြီးဘေးတွေစင်ထွက်အပူဓာတ်တွေတိုးရည်တွေကလည်းဖောက်ပြန်လေကလည်းဖောက်ပြန်မြေကြီးကလည်းပဲမခိုင်မာတော့ကဲဒီတော့မိမိတို့ရက်နေတဲ့ဒီဘက်ကန်းဒီလေတိုက်ရင်လည်းပဲဒုက္ခရောက်တဲ့ကန်းဖြစ်နေတယ်မိလောင်ရင်လည်းပဲဒုက္ခရောက်တဲ့ကန်းဖြစ်ဘုံမှာဘက်ကန်းလို့ခေါ်တဲ့နိဗ္ဗာန်ကြတော့အဲ့ဒါလို့အပူဓာတ်တွေလည်းမရှိဘူးအလောက်ဓာတ်တွေလည်းမရှိဘူးဒါကြောင့်မလို့ငြိမ်သက်အေးချမ်းပြီးတော့ဖြစ်ပေါ်နေတဲ့ဟိုဘက်ကန်းအကယ်၍များမိမိတို့ဒီဘက်ကစိတ်မချရတဲ့ဒီဘက်ကန်းနေဟိုဘက်စိတ်ချရတဲ့ဟိုဘက်ကန်းရောက်သွားရင်အဲ့ဒီပုံကိုယ်ကိုလွတ်မြောက်သွားတဲ့ပုံကိုယ်လို့သုံးတယ်လွတ်မြောက်ခြင်းကိုရရှိသွားတဲ့တွေ့ကြုံသွားတဲ့ခံစားသွားတဲ့ပုံကိုယ်အဲ့ဒါလို့ရရှိတဲ့သဘောတရားကိုဝိမု ക്തി ရတ္တလို့သုံးဝိမု ക്തി ရတ္တဆိုတာနိဗ္ဗာန်ကိုမြင်ခြင်းပါပဲနိဗ္ဗာန်စီတို့မနေ့ကပြောခဲ့သလိုတိရခြင်းတိရတိရရလဲရတယ်ဆိုတာတိတာနဲ့ရတာနဲ့အတူတူပဲလို့အဲ့ဒါလို့သုံးခဲ့ဘောဟာရတွေသုံးတဲ့အခါမှာအဓိပ္ပာယ်ရှိစွာနဲ့တတ်နိုင်သမျှတော့ထည့်ပြီးသုံးမေးထားတာကြည်တော့အဲ့ဒီဟိုဘက်ကံလို့ခေါ်တဲ့နိဗ္ဗာန်နဲ့ဒီဘက်ကံမှနေတဲ့ပုဂ္ဂိုလ်တွေနဲ့ဘလို့များဆက်ဆက်နေသလဲဘလို့ဆက်ဆက်နေသလဲဆိုတော့ဘုဘကံကိုမကူရသေးတဲ့ပုဂ္ဂိုလ်ဒီဘကံမှာပဲလုံးဝယက်တည်နေတဲ့ပုဂ္ဂိုလ်ကြီးရှိကြ။ဘုဘကံကိုကူးကြည့်သန်းကြည့်နဲ့သွားနေတဲ့ပုဂ္ဂိုလ်တွေလည်းပဲရှိကြ။ဘုဘကံကိုအပီးတိုင်းကူးမြောက်ပြီးနောက်ပြန်မလဲတော့တဲ့ပုဂ္ဂိုလ်တွေလည်းရှိကြ။အဲဒီဥပမာလေးနဲ့ထောက်ကြည့်။ဒါမှမိမိတို့ရဲ့အခြေအနေအကဲခတ်မိလိမ့်။ဘုဘကံကိုမကူသေးပဲနဲ့ဒီဘကံမှာတည်းဘူဘူလောင်လောင်လှုပ်လှုပ်ရှားရှားနဲ့နေတဲ့ပုဂ္ဂိုလ်များရှိပါတယ်။အဲ့ဒါကိုတော့ဘုရားကပုထုဇဉ်ပုဂ္ဂိုလ်တွေလို့သူကအမိတတ်ထား
ပိလေသာဆိုတဲ့အပူတွေအလောက်တတ်တွေနဲ့သူပြောနေတဲ့ပုံကိုယ်တွေဟာဒါဒီဘက်ကမှနေတဲ့ပုံကိုယ်တွေပေါ့အဲဟိုဘက်ကံကိုရောက်ဖို့ရောက်ဖို့ပါတယ်သို့တော့ဟိုဘက်ကမှအမြဲတမ်းအချိန်မချနိုင်သေးဘူးဒီဘက်ကိုကုကြည်တန်းကြီးနဲ့လုံနေတဲ့ပုံကိုများလည်းရှိသေးတယ်အဲ့ဒါကသောတာပန်တဂရဟံအနာဂံပုံကိုများနိဗ္ဗာန်ကိုမြင်တယ်သို့တော့ နိဗ္ဗာန်တို့ရောက်တယ်သို့တော့ဟိုဘက်မှာကြီးပဲအတီးတကျသိနှလုံးဒုံဒုံချပြီးတော့ကူးမြောက်ပြီးတော့မနေနိုင်ကြမနေနိုင်တဲ့အတွက်ကြောင့်နောက်ဆန်တငငငယ်နဲ့ဒီဘက်ကိုပြန်လှည့်လာလိုက်ဟိုဘက်ကိုသွားလိုက်အဲ့ဒါလိုဟိုကူးဒီသန်းနဲ့နေတဲ့ပုဂ္ဂိုလ်များအဲ့ဒါတို့ဘုရားကသောတာပန်တဂရဟံအနာဂံဆိုပြီးတော့အမိသုံးမျိုးနဲ့ပြနောက် ဟိုဘက်ကံကိုကူးမြောက်ပြီးတော့နောင်မေတော့မှပြန်မလှဲ့တော့ဘူးဆိုပြီးအဲ့ဒါလိုငြိမ်းအေးသွားတဲ့ပုဂ္ဂိုလ်များကိုတော့ယဟန္တာပုဂ္ဂိုလ်ဆိုပြီးတော့ဘုရားနဲ့ယဟန္တာအဆင့်မှာအဲ့ဒါလိုထည့်လိုက်နိဗ္ဗာန်သို့အပိတိုင်ကူးမြောက်သွားတယ်နောင်တဖန်ဘဝလိုဒီဘက်လိုပူလောင်လှုပ်ရှားတဲ့အခြေအနေမျိုးတွေဒီဘက်ကံကိုပြန်မကူးတော့တဲ့ပုဂ္ဂိုလ်တွေအဲ့တော့ ဒီရှင်နေကိုသိရင်မိမိတို့ကဘယ်မှာယက်တည်နေတယ်ဆိုတာတွေ့လိမ့်မိမိတို့ကူးမြောက်ပြီးပြီလားကူးကြည့်တန်းကြီးနဲ့လုံနိုင်တဲ့အဆင့်လားသို့မဟုတ်ဒီဘက်မှာပဲယက်ပြီးတော့ခြားလဲလဲနေတဲ့ပုံကိုယ်တွေလားဆိုတာအဲဒီမှာခြားလဲလဲနေတယ်ဆိုတဲ့စကားလုံးလေးထည့်ထားတယ်ဒါကိုလည်းပဲသံသရာဆိုပြီးတော့မြတ်စွာဘုရားကတုံးတယ်မြတ်မလူပြောရင်တော့ခြားလဲလဲနေတာဥပမာအရာကြည့်ရင် ဝဲကြော်တဲ့ရောက်သွားတဲ့အရာဝတ္ထုပစ္စည်းလိုပဲခါလဲလက်ဝဲလဲတာပေါ့ဒါလည်းပြောခဲ့ဘူးပါတယ်ဝဲလဲတယ်ဆိုတာညာများကြီးလက်နိုင်တာရှိတယ်လို့နည်းနည်းလေးပဲလက်နိုင်တာလည်းရှိကိုတိုင်းတာအားလျော်သွားပေါ့အားကောင်းမောင်းနှံချိန်ခါတုန်းကတော့ရှားဟဲပွေပြည့်ဟဲလွားဟဲနဲ့ဝဲဟာဝဲကြော်ကြီးဟာအကျယ်ကြီးလက်အင်းအားတွေရုပ်လျော့သွားတဲ့အခါမှာ ဝဲရထုံးစံအတိုင်းပဲတဖြည်းဖြည်းအဝကျယ်ပြီးတော့ဟိုးအဆုံးတက်မှာကျင်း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 သွားသလိုကျင်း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 ပြီးနောက်ဆုံးမြုပ်သွားသလိုဇဘိုင်းတုံးကလက်နိုင်တဲ့အချိန်တုန်းကခက်ကျယ်ကျယ်လေးလက်မလက်နိုင်တဲ့အချိန်ကျတဖြည်းဖြည်းကျင်းကျင်းကျင်းပြီးနောက်ဆုံးဝဲဆုပ်ပြီးမြုပ်သွားခြားလဲလဲနေတာဘယ်ဘက်ကံလဲဆိုတော့ဒီဘက်ကံဒီဘက်ကံပုံကိုယ်တွေဟာအဲ့ဒါလိုခြားလဲလဲက
วิมุตติรัตตมีหลอมแลไม่คันอะเราเลไดแลไม่คันอะเราไอ้รอถ้าก็ตบอเตียะโกเปียวปะดาไอ้นี่ตบอเตียะโกปกโกเนตินไล่ได้คาจะรอปกโกเนตินเนาะชาปกโกไม่ตินหรอกอุซินโนโกหะโกเปลี่ยนตินปะเปลี่ยนตินปะเมซะดาปีเกเรเนเมียปีเกเรเนบ่อเลปีเกเรเนตรงว่าถ้าอุซินโนอีเนโหดีๆๆชอบตั้วနိုင်ငံသားတွေဘာတွေလဲရောက်ပေါ့မြန်မာပြည်ကနေဟိုဘက်ရောက်တယ်ဆိုတော့နှခမ်းကနည်းနည်းကျဲတယ်နော်ခကြီးကွာဝေးကနည်းနည်းကျဲတော့ဒါဒေတာကြည့်ဘာလုပ်ငန်းလုပ်တယ်လို့ပြောလဲဆိုရင်ဒါသာသနာပြုလုပ်ငန်းလို့ပြောမှာပေါ့သို့တော်ဒါဝဲလဲဘာလဲတာလဲဝဲလဲတာကိုလဲနိုင်တာကိုလူကငယ်တော့သွားနိုင်လာနိုင်တော့ဒါလဲတာအဲ့ဒါကိုမြင်အောင်ကြည့်ရတယ်ဘယ်ဘက်ကမှနေသလဲဆိုတော့ဒီဘက်ကမှနေလို့လဲတာလဲနိုင်သမျှလဲကြတယ်လူတွေဆိုလည်းပဲဒီတိုင်းပဲသွားနိုင်သမျှသွားကြတယ်ဟိုကဒီရောက်ဒီကဟိုရောက်ကဲတပြေးပြေးနဲ့အသက်ကြီးလာတော့တိတ်မလဲနိုင်တော့ဝေးဝေးလန်လန်မသွားနိုင်တော့နီနီနာနာတော့မနေအားခဲပြီးသွားနေရဝဲကတော့ကနည်းနည်းကျင်းသွားပြီသို့တော်ကျဲကျဲလဲလဲကျင်းကျင်းလဲလဲဘယ်ဘက်ကမ်းမှလဲဒီဘက်ကမ်းမှပဲရှိသေးတယ်ဆိုတာအဲ့ဒါပြောခြင်းလို့ဘာမီပဲတတ်တတ်အဲ့ဒါဝဲလဲဘာဖြစ်လို့လဲဆိုတော့ဒီဘက်ကန်းကလောက်ရတယ်အဲ့တော့ဝဲလဲတဲ့ပုဂ္ဂိုလ်မှာများများလဲ့နိုင်တာကိုသွားထင်မကြီးပါနဲ့အာကောင်းမောင်းတန်ဆိုရင်များများလဲ့နိုင်မယ်အားမရှိရင်လည်းလည်းပဲလဲ့မယ်ဝဲရတဲ့ဘဝလဲတော့လဲနေတာကြီးပဲမလွတ်သေးဘူးဝဲလဲတဲ့ဒုက္ခနဲ့တင်ကြုံတာမဟုတ်ပါဘူးခုနပြောတဲ့အတိုင်းပဲလေတိုက်ခံရတယ်မီးလောင်ခံရတယ်မီးလောင်ခံရတော့ပူတာပေါ့ပ
ပူပြီးတော့ကျွန်းသွားရင်နောက်ဆုံးမဲတူးချိတ်သွားတာမိလောင်ခံရတာလေတိုက်ခံရတာကြတော့လေတိုက်ခံရတာလည်းမသက်တာပါဘူးလေမုန်တိုင်းတန်ထိတဲ့ပုဂ္ဂိုလ်တွေအရာဝတ္ထုတွေကြေးမွပြည့်စီပြီးတော့အခုမြင်နေရတာပဲကဘာပေါ်မှာမြန်မာပြည်လည်းထိသွားခဲ့သေးတာပဲအဲ့တော့ဘယ်ဟာမှမသက်တာဘာဖြစ်လို့လဲဆိုတော့ဒီဘက်ကဘေးမကင်းရံမကင်းအန္တရာယ်မကင်းနဲ့ နေရာမှာကိုကယက်မိနေလို့ဒါသဘောတရားပြောပြတာမိမိတို့ပုဂ္ဂိုလ်ရေးအရဟိုလူဘူဝဒီလူဘူဝကိုယ်အတွက်ကိုဘူဝဆိုတာမီးလောင်ခံရတယ်အဲ့ဒါတွေနဲ့ပတ်သက်ပြီးစိတ်ကတခါမှငြင်းရဲမှုကိုမရဘူးစိတ်တရားပြန့်လွင့်လှုပ်ရှားပြီးတော့နေတယ်လေတိုက်ခံရတယ်စိတ်ကိုဥပမာဘာနဲ့ပေးလဲဆိုရင်ရေနဲ့ဥပမာပေးတယ် ညစွာဘုရားကစိတ်ဟာကြည်လင်တဲ့ခြေနဲ့တူတယ်ကြည်လင်တဲ့ရေလေးဟာသူ့ဘာသာသူနေရင်ဘာပြဿနာမှမရှိပါဘူးကြည်လင်နေတာသို့တော်မီးလောင်ခံရရင်မီးအပူနဲ့တိုက်ရင်အဲ့ဒီရေဟာစူပွက်ပြီးအခိုးငွေတွေထလာငြိမ်တဲ့အေးချမ်းမှုတွေပျောက်ပြီးပူလောင်ပြီးလှုပ်ရှားလာအခိုးငွေတွေထောင်းထောင်းထပြီးလေတိုက်ရင်လည်းပဲအဲ့ဒီငြိမ်သက်နေတဲ့လေဟာငြိမ်သက်နေတဲ့ရေဟာ လိုင်းထံပြီးတော့ကြောက်เสียကြီးဖြစ်လာတယ်။ကဲဒီတော့မိမိတို့စိတ်ဟာရေနဲ့တူတယ်ဆိုရင်ရေသဘာဝအရာစိတ်ဟာသူ့အတူတူဆင်ပြီးတော့အေးချမ်းနေတာ။သို့တော့လောဘတို့ဒေါသတို့မာနတို့ဒိဋ္ဌိတို့ဆိုတဲ့မီးတွေမီးနဲ့တိုက်ပြီးဆိုရင်အေးချမ်းနေတဲ့ရေလေးဟာမီးဘူးနဲ့တိုက်လိုက်ရင်ဘူးလောင်လှုပ်ရှားပြီးအခိုးငွေထသလို အေးချမ်းနေတဲ့စိတ်လေးဟာကိလေသာဆိုတဲ့အပူမီးနဲ့တိုးတဲ့အတွက်ကြောင့်ပူလောင်ကစိတ်ပူစိတ်တွေလှုပ်ရှားတာတစ်ချက်ပေါ့ရေဟာမီးကြောင့်ပူလောင်လှုပ်ရှားသလိုလေကြောင့်လည်းပဲလိုင်းထံလေတိုက်တဲ့အခါမှာရေဟာငြိမ်မနေရပါဘူးဖြည်းဖြည်းတိုက်ရင်လိုင်းချက်ခုဖြစ်မယ်ပြင်းပြင်းထန်ထန်တိုက်ရင်မုန်တိုင်း မုန်တိုင်းလိုလေဝေကြီးတွေနဲ့လေကြီးကြီးမားမားတိုက်လို့ရှိရင်ရေလုံးကြီးနေရာတခါတည်းမြင့်တက်ပြီးတော့ပေပေါင်းများစွာမြင့်တက်ပြီးတော့လှုပ်ရှားရတယ်။ဒုနိတုဆိုတာပဲဖြစ်ပြက်လို့ခေါ်တဲ့သင်္ခါရလေတွေကတိုက်တဲ့အခါမှာစိတ်လို့ခေါ်တဲ့တိငိအေးချမ်းနေတဲ့သဘာဝဟာငြိမ်မနေနိုင်တော့ပါဘူးလှုပ်ရှားနေရ။အဲဒီတော့ မီးကြောင့်လေကြောင့်ရေပူလောင်လှုပ်ရှားတယ်။ဤလေသာကြောင့်သင်္ခါရကြောင့်စိတ်ဟာပူလောင်လှုပ်ရှားတယ်။ဘယ်ဘက်ကမှနေလို့လဲဒီဘက်ကမှနေလို့။ဘိုးဘက်ကရောက်သွားရင်တော့မီးလည်းမရှိပါဘူးလေလည်းမရှိပါဘူး။ဝဲလည်းမလဲပါဘူး။ဝဲမလဲတဲ့အတွက်အဲ့ဒီဟာတည်ငြိမ်ငြိမ်ရှိပါတယ်။ မီးမလောင်တဲ့အတွက်အေးချမ်းချမ်းရှိပါတယ်။ဘုဒ္ဓတွေမရှိတော့ပါဘူး။လေမတိုက်တဲ့အတွက်လှုပ်လှုပ်ရှားရှားမရှိပါဘူး။ကဲဒီတော့နိဗ္ဗာန်သဘာဝကိုခုနပြောတဲ့ဟိုဘက်ကန်းနဲ့မိမိတို့ရဲ့သဘာဝကိုဒီဘက်ကန်းနဲ့မိမိတို့ရဲ့သဘာဝဒီဘက်ကန်းဒီသဘာဝအရာဒီဘက်ကန်းမှာခုနဖြစ်ပေါ်နေတဲ့သဘာဝတွေကိုကြည့်ရင် စိတ်နဲ့တူတဲ့ရေနဲ့တူတဲ့စိတ်လေးဟာမီးတွေလေတွေကြောင့်ပူလောင်လှုပ်ရှားသလိုကိလေသာဆိုတဲ့အပူဓာတ်တွေသင်္ခါရဆိုတဲ့အလုဒ္ဓတ်တွေကြောင့်ပူလောင်လှုပ်ရှားနေရအဲ့ဒါကိုမြင်အောင်ကြည့်ရအဲ့ဒါကိုမမြင်ရင်မီးကိုလည်းငြိမ်းလို့မရဘူးလေကိုလည်းငြိမ်အောင်လှုပ်လို့မရဘူး လေလည်းမငြိမ်ဘူးမီးလည်းမငြိမ်ဘူးဆိုရင်ပူလောင်လှုပ်ရှားနေရမှာပဲဒီရေလေးဟာကြည်လင်အေးချမ်းဖို့အခွင့်အလမ်းတော့မရှိဘူးဒါနိဗ္ဗာန်ကိုရောက်ဖို့ရဖို့အတွက်မြင်ရဖို့အတွက်နိဗ္ဗာန်တဘာဝကိုဝိမုတ်တိရတလွတ်မြောက်မှုကိုရရှိဖို့အတွက်ဒီဘက်ကမိမိတို့ကြော်လွားမဲ့ဖြစ်စဉ်ကိုပြောပြတယ်ကြော်လွားမဲ့ဖြစ်စဉ်ဟာကိလေသာတွေကိုလည်းကြော်နိုင်တော့မှာဖြစ်ပြတဲ့သင်္ခါရတွေကိုလည
ဖြစ်ပြတဲ့ငါရအမြဲတမ်းတိုက်ခတ်နေတဲ့လေလိုပဲကိလေသာကအမြဲတမ်းအပူဓာတ်ပေးနေတဲ့မီးလိုပဲအဲဒီမီးရှိနေသမျှဖြစ်ပြတဲ့ငါရတွေရှိနေသမျှမကျော်နိုင်သေးသမျှကတော့ဘာဖြစ်နေမလဲဆိုရင်ဒီဘက်ကမှပဲနေပြီးတော့အပူဓာတ်ခံအတိုက်ဓာတ်တွေခံပြီးတော့အဲ့ဒါလို့နေရလိမ့်ဒါဆိုရင်ဒီဥပမာအရမိမိတို့ဟာမလွတ်မြောက်သေးဘူးဆိုတဲ့အခြေအနေ ดาวဖြည့်ဖြည့်စဉ်းစားကြည့်ဘုရားရဟန္တာပုဂ္ဂိုလ်တွေကတော့ဟိုဘက်ကံကိုကူးသွားပြီးမီးလောင်မခံရတော့ဘူးလေတိုက်မခံရတော့ဘူးအပီးတိုင်ကူးသွားတာဘယ်ချိန်ကြမှာရတယ်လို့မေးရင်တော့အဲ့ဒါကဘုရားရဟန္တာဖြစ်လို့သုတိစိတ်ကြပြီးနောင်ဘဝသစ်မဖြစ်တော့တဲ့အချိန်ကြတော့မှအဲ့ဒီနိဗ္ဗာန်ဆိုတဲ့တစ်ဖက်ကံကိုအပီးတိုင်ရသွားတာအဲ့ဒီအချိန်ခါကြရင်တော့သူတို့မှာ ဝဲလဲလဲစရာမရှိတော့ဘူးမီးလဲလောင်ခန်းစရာမရှိတော့ဘူးလေတိုက်ခန်းစရာလည်းမရှိတော့ဘူးအဲဒါပေမဲ့ဟိုဘက်ကံကိုသွားပြီးတော့ဒီဘက်ကံကိုပြန်လှည့်လာတဲ့ကုကြည်တန်းကြီးလုံနေတဲ့ပုံကိုယ်တွေဒီဘက်ကံမှာပဲအမြဲတမ်းယက်တည်နေတဲ့ပုံကိုယ်တွေဘုသူရှင်သောတာပန်တဂရကံအနာဂံတွေကတော့ထိုက်သည့်အားလျော်စွာမီးလဲလောင်ခန်းမှာပဲလေလဲအလက်ခန်းမှာပဲဝဲလဲလဲနေကြဘူးမှာပဲ ဘာဖြစ်လို့အဲ့ဒါလို့ဒီဘက်ကံဟိုဘက်ကံနဲ့ဥပမာပေးရတယ်ဆိုတော့ဒါဘုရားပေးထားတာပါမိမိတို့လွတ်မြောက်မှုဆိုတဲ့သဘောတရားကိုသိနိုင်ဖို့အတွက်အဲ့ဒါလို့ဥပမာပေးတာဒီဘက်ကံနေသမျှတော့ဘယ်သူမှမလွတ်ဘူးအဲ့တော့မလွတ်လတ်တဲ့ဒီဘက်ကံမှာနေပြီးတော့ဒီဘက်ကံကအလုပ်တွေလုပ်ပြီးတော့ လွတ်လပ်မှုကိုကြိုးစားနေပါတယ်ဆိုလို့ရှိရင်ဒါဘယ်နည်းနဲ့မှမဖြစ်ဘူးလို့ဒါကိုသိစေချင်လို့အမိကတော့အမျိုးမျိုးတတ်လိမ့်မယ်သာသနာရေးတတ်တတ်ဘာရေးပဲတတ်တတ်ပေါ့အမိမျိုးမျိုးတော့တတ်လိမ့်မယ်သို့တော့ဒီဘက်ကံမှာပဲလုံနေတဲ့အလုပ်တွေဆိုရင်မလွတ်မြောက်သေးတဲ့အလုပ်တွေလို့ပြောရ ဘာဖြစ်လို့မလွတ်မြောက်သေးတဲ့အလုပ်တွေလုပ်နေရလဲလို့မေးရင်လွတ်မြောက်မှုကိုမမြင်လို့ပဲတခါပြန်ပြောရတယ်လွတ်မြောက်မှုကိုမတိမမြင်တော့ကန်းနေကွယ်နေတော့ဒီဘက်ကန်းကအလုပ်တွေကြီးပဲလုပ်မိနေအန္တရာယ်ကင်းတဲ့ဘေးကင်းတဲ့ဟိုဘက်ကန်းကိုမကူးမိကြဘူးမကူးကျင်ကြဘူးသို့တော့အထင်ကမိမိတို့အထင်က တို့ကလွတ်မြောက်ရေးကိုလုပ်နေတာပဲဟိုဘက်ကံကိုကူးနေတာပဲဟိုဘက်ကံရောက်ဖို့အတွက်ကြိုးစားနေတာပဲလို့ထင်တတ်ကြသို့တော့ဟိုဘက်ကံရဲ့သဘာဝကိုရိပ်ဖန်တန်ဖန်လေးမှမတိမမြင်တဲ့အခါကျတော့ကိုလုပ်နေတာဒီဘက်မှာတွင်ပဲလဲနေတယ်ဆိုတာအဲ့ဒါလို့ဖြစ်ရအဲ့ဒါလေးသဘောပေါက်အောင်စဉ်းစားလွတ်ချင်းလို့ယုံပါတယ်လဲနေတယ်ဆိုတာ ဘာဖြစ်လို့လဲဆိုတော့ဟိုဘက်ကတဘာဝကိုမသိလို့မမြင်လို့မှန်းစားပြီးတော့တောင်မှမမှန်းနိုင်လို့မှန်းစားပြီးမှန်းနိုင်ပြီဆိုရင်ဒီဘက်ကအခြေအနေတွေကိုလည်းပဲဩဒါရီယာဒီဘက်ကံရဲ့တဘာဝတွေပဲလို့သိမြင်ခဲ့ရင်ဒီဘက်ကံကိုခွာပြီးတော့ဟိုဘက်ကံကိုကူးပြစ်တော့မှာကူးတော့မှာအဲ့ဒါလို့မှမဟုတ်ရင်တော့ ဘုဘကံကိုကူးပါတယ်ကူးပါတယ်ပါဇက်ကကြွေးကြော်နေပေမဲ့ဘုဘကံကိုရောက်ချင်ပါတယ်ရချင်ပါတယ်လို့ကြွေးကြော်နေပေမဲ့ကိုလုံနေတာတွေကဝဲလေဖို့ကိစ္စတွေမီးလောင်ခံဖို့ကိစ္စတွေလေတိုက်ခံဖို့ကိစ္စတွေပဲဖြစ်နေလိမ့်အဲ့ဒါလေးတော့သိစေချာချာမှတ်ပါမီးလောင်မှုကိုဖြတ်ကျော်နိုင်တော့မှလေတိုက်မှုကိုဖြတ်ကျော်နိုင်တော့မှငြိမ်သက်အေးချမ်းမှုကိုရမှာလွတ်မြောက်မှုကိုရမှာ မိဒီကကိလေသာလေဒီကဖြစ်ပြတဲ့ခါရကဲတကယ်လို့များမိမိတို့ဟာလွတ်မြောက်ရေးအတွက်ဝိပဿနာတရားကြိုးစားထုတ်တော်ဖြစ်ပြဖြစ်ပြရှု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 နေတယ်ဖြစ်ပြရှုနေတာတကယ်လွတ်မြောက်ပြီလားလို့မေးရင်ဒီဘက်ကမှလေတိုက်ခံနေရတာပဲရှိသေးတယ် အဲ့ဒါပေမဲ့မိမိတို့ကတော့ဒါမသိနားမလဲရင်
ပုဂ္ဂိုလ်ကိုထင်ကြည့်ပြီးငါတို့ကဘုဘကံကိုကူးမြောက်တဲ့ပုဂ္ဂိုလ်တွေကူးမဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်ရဖို့အတွက်ကြိုးစားနေတဲ့ပုဂ္ဂိုလ်တွေအဲ့ဒါလို့တွေးပြီးတော့ပြောနေတတ်ကြဒီဖြစ်ဖြစ်သင်္ခါရဆိုတာဝဲလဲတာပဲရှိသေးတယ်ဝဲတယ်မှာပဲရှိသေးတယ်မလွတ်သေးဘူးဘုဘကံမရောက်သေးဘူး အဲ့ဒီလိုဝဲလဲတဲ့ကိစ္စမှာဒီလိုလေတိုက်ခံရတဲ့ကိစ္စမှာဒီဖြစ်ဖြစ်သင်္ခါရတွေကိုအေးအေးချမ်းချမ်းနဲ့ကြည့်နိုင်မှုဝဲလဲတဲ့နေရာမှာအပူမပါဘဲနဲ့ဒါကိုသိနိုင်မှုလေတိုက်ခံရတဲ့အခါမှာအပူမပါဘဲနဲ့သိနိုင်မှုအတွက်ကအပူဆိုတဲ့ကိလေသာမီးကိုလည်း ဖယ်ရှားရသေးတယ်မြန်မာစကားပုံရှိပါတယ်နူရဝဲဆွဲလဲရတကူးတရောင်နဲ့ထောင်းဆိုတာနှစ်ထပ်ကွန်းနှိပ်စက်ခံရတာနူတဲ့နေရာမှာဝဲရထပ်ပေါက်တော့ပူရတာပေါ့လဲလို့ချော်လဲပါတယ်ဆိုကမှကံမကောင်းလို့ချော်လဲပါတယ်ဆိုကမှပြေးလွှားလာတဲ့တကူးကတရောင်နဲ့ထောင်းသွားသေးတယ်ဆိုတော့နှစ်ခါခံရတာမိမိတို့နိဗ္ဗာန်ဆိုတဲ့လွတ်မြောက်မှုကိုမရသေးတဲ့ပုဂ္ဂိုလ်တွေမှာလည်းပဲနှစ်ခါခံရတယ် ခုနပြောတဲ့ကိလေသာပူမီးတွေလောင်တာကတခါဖြစ်ဖြစ်သင်္ခါရလေတွေတိုက်ခံရတာကတခါနှစ်ခါအဲ့လိုနှစ်ခါမှာတခုတည်းဆိုရင်တော့နည်းနည်းတက်တာရာကိုရတာပေါ့မီးပူမခံရဘဲနဲ့လေတိုက်ခံရတယ်ဆိုရင်နည်းနည်းတက်တာသေးတယ် လေတိုက်တာတွေမပါဘဲနဲ့မီးပူခံရတယ်ဆိုလည်းနည်းနည်းတက်တာသေးတယ်အခုကနှစ်ခုလုံးဖြစ်ဒီတော့ဒီနှစ်ခုလုံးကလည်းဘုံကနေအကုန်လုံးဖြတ်ကျော်လို့မရဘူးမီးကမီးတက်တက်ငြိမ်းရလေကိုလေတက်တက်ငြိမ်းအောင်တားဆီးရတဘာဝကျင်ကတူမမတူပဲဟုတ်ဒီတော့မိမိတို့ဘုဘကံကုဘို့အတွက်ကုဘို့အတွက်မီးကိုငြိမ်းအောင်ကြိုးစားပါစို့ မီးလောင်တာကိုကြည့်ရမီးဗမာလောင်တယ်လေလေတိုက်တာကိုကြည့်ရတယ်လေဘဲကတိုက်တယ်လေမီးလောင်တာတွေလေတိုက်တာတွေသတိထားကြည့်ပြီးတော့အဲ့မှာအချက်တွေပေးပြီးရှောင်တိန်တော့မှဒီမီးတံလေတံကလွတ်မှာအဲဒီတော့မိမိတို့စိတ်မှာမီးဆိုတာကိလေသာဘာဖြစ်လို့ဒီမီးလောင်ရတယ်လဲဘလို့လောင်တယ်လဲ ဒါတိတော့မှဒီမီးကိုငြိမ်းလို့ရမယ်။ကဲအဲ့တော့မီးလောင်မှုရဲ့အရင်အမြင့်ဟာမီးလောင်မှုရဲ့အရင်အမြင့်ဟာဘုရားကအနုတရားဆိုပြီးတော့ဓာတ်တော်လေးထုတ်ပြ။တခါတော့ကလည်းပြောခဲ့ပြီးပါပြီ။မီးတော့ကြီးဘယ်ကလာလဲမီးတော့လေးကလာ။မီးတော့လေးဘယ်ကဖြစ်လဲမီးကြီးကနေမီးကြီးကြောက်ကနေဖြစ်။ မိကြီးကြောက်ကိုပုတ်လိုက်ရင်မိတော့ကလေးထွက်မိတော့ကလေးကနေမိတော့ကြီးဖြစ်မိတော့ကြီးသည်ဒါကံဝစီကံမှုဆိုရင်မိတော့ကလေးကမနောကံမှုသိလှုပ်ရှားမှုအဲ့ဒီမနောကံစိတ်ကိုလှုပ်ရှားအောင်ဘယ်ပူမိကဘယ်ရာကရှုတ်လိုက်လဲဆိုတော့ဟိုးစိတ်ထဲမှာအတွင်ကိန်းအောင်းနေတဲ့အနုဇယဓာတ်မိကြီးကြောက်ကလေးကနေထွက်ပေါ်လာတဲ့မိ အဲ့ဒါလူတွေဥပမာလေးပေးပြီးပြောခဲ့ဒေါသထွက်တာကိုထွက်မှန်သိတယ်ဖျားသို့တော့ဒေါသထွက်မှန်သိတော့မကောင်းတာမှန်သိလို့ဖျောက်လိုက်တယ်သိတယ်မှလှုပ်ရှားလာတယ်ဒေါသကနေရှို့လိုက်တော့စိတ်ကလှုပ်ရှားတယ်သို့တော့ကာယကံဝစီကံအထိမိတော့ကြီးအထိမရောက်အောင်ငြိမ်းပလိုက်တယ်ရတယ်ဒါပေမဲ့အဲ့ဒီဒေါသကတခါပြောက်ပြီးနောက်တခါပြန်ပေါ်လောဘလည်းဒီတိုင်းပဲလောဘတက်လာသိတာအာလိုချင်တယ်ဆိုတော့သိတာသိတာတော့သတ
ယ်ဆိုတော့မီးစတင်ရာကိုမတိတော့ဘုရားကအဲ့ဒီမီးစတင်ရာကိုအနုဒယဆိုပြီးတော့ပြောတယ်ပထမဆုံးအားဖြင့်မီးငိမ့်တဲ့ပုဂ္ဂိုလ်တွေဟိုဘက်ကန်းကိုပထမဆုံးအားဖြင့်ရောက်သွားတဲ့ပုဂ္ဂိုလ်တွေမီးငိမ့်ရဒေသကိုတည်သွားတဲ့ပုဂ္ဂိုလ်တွေမှာပထမအဦးဆုံးသိရတဲ့အချက်ကမီးရဲ့အခြေခံခုနပြောတဲ့အတွင်းတက္ကံပေါ့အစအဦးဆုံးမီးပေါ့အနုဒယမီးမှာ
ဘယ်မိငိမ့်လို့အဲ့ဒီအငိမ့်တာအေးတာရတာလဲလို့မေးတဲ့အခါအနုဒယမိတဲ့ကဘယ်မိငိမ့်လို့အဲ့ဒါမျိုးရတာလဲသိရတာလဲလို့မေးတဲ့အခါဒိဋ္ဌာနုဒယလို့ခေါ်တဲ့အယူမှားဝိသိကိစ္ဆာနုဒယလို့ခေါ်တဲ့ယုံမားတန်တရားအဲ့ဒီမိနှစ်ခုငိမ့်လို့ဒါဒီတော့ဒါဟာစာပေရပြောတာမြန်မာလိုပြောရင်တော့အမြင်မှားနဲ့တန်တရားတွေရှင်းသွားလို့အမြင်မှားနဲ့တန်တရားရှင်းသွားရင်အတွင်းကမိတော့ကိုဖြစ်စေတဲ့ဒါမိတော့တို့ရဲ့အရင်းခံလေးတစ်ခုပြုတ်သွားတယ်လို့ပြောပါတယ်ပါဠိလိုဒိဋ္ဌိနဲ့ဝိဇိကိစ္စာမြန်မာလိုတော့အမြင်မှားနဲ့တန်တရားတွေဒါဆိုရင်အဲ့ဒီအမြင်မားကဘာလဲ။ဘာဖြစ်လို့တန်တရားဖြစ်တာလဲဆိုတာဘလို့တန်တရားဖြစ်တာလဲဆိုတာအဲ့ဒါထုတ်ပေါ်ရတော့မေခွန်းထုတ်ရတော့မေခွန်းထုတ်တော့မှသူ့သိပြီးတော့သူ့ကိုဖယ်ထုတ်ပြရ။အမြင်မားကဘာလဲဆိုရင်အမြင်မားကတော့အပြောတွေပေါ့။အပြောတွေကိုအပြောအတိုင်းတကယ်ထင်ထားတာအမြင်မားပဲ။အပြောကိစ္စမရှိတကယ်ထင်ရင်ဒိဋ္ဌိလို့ဆိုတဲ့စကားလေးရှိတယ်။အပြောကိစ္စမရှိတကယ်ထင်ရင်ဒိဋ္ဌိဆိုတဲ့စကားရှိဒိဋ္ဌိဆိုတာအမြင်မားကိုပြောတာအမြင်မားကဘာဖြစ်လို့အမြင်မားလဲဆိုတော့အပြောနဲ့သဘောကိုမခွဲခြားနိုင်လို့အမြင်မားတာမနေ့တော့ကအစလေးထောင်ပေးခဲ့ပြီမနေ့တော့ကအစလေးထောင်ပေးခဲ့တယ်လေတိုက်တယ်လေကတစ်ခုတိုက်တာကတစ်ခုဒီလိုမိမိတို့ကမြင်ကြတယ်မီးလောင်တယ်မီးကတခုလောင်တာကတခုလို့မြင်ကြတယ်တကယ်တော့လောင်တာဒီပင်လျင်ပါလေမီးပဲတိုက်တာဒီပင်လျင်လေပဲလေနဲ့တိုက်တာနဲ့ဟာမကွဲမပြားတသားတယ်ပါမီးနဲ့လောင်တာနဲ့ဟာလည်းပဲမကွဲမပြားတသားတယ်လောင်ခြင်းဆိုတာကသဘောတရားမီးဆိုတာကအမီးတိုက်ခြင်းဆိုတာကသဘောတရားလေဆိုတာကအမီးနှစ်ခုလုံးဟာမကွဲမပြားတသားတယ်တခုတည်းဒါပေမဲ့မိမိတို့ကနှစ်ခုထင်တယ်မီးလောင်တယ်မီးလောင်တယ်ဆိုမီးရတတ်တတ်လေးလောင်တာကတတ်တတ်လို့ထင်တတ်ကြတကယ်ဒီဥပမာလေးသေချာမှတ်ထားအဲ့ဒါကိုခန္ဓာကိုယ်ထဲရွှေ့ကြည့်လိုက်တော့ဒူးနာတယ်ဒူးနာတယ်လို့ပြောကြနာရာဒီပင်လျင်ဒူးပဲဒူးဟာအပြောနာရာကသဘောနာရာဒီပင်လျင်ဒူးပဲဒူးနဲ့နာရာနဲ့နှစ်ခုမကွဲပါဘူးဒါပေမဲ့မိမိတို့ကခွဲကြကြဘာနဲ့ခွဲလဲဆိုတော့အဲ့ဒီအပြောနဲ့ခွဲတာနာရာဆိုတဲ့သဘောတရားကိုမမြင်ပဲနဲ့ဒူးဆိုတာကြီးမြင်တဲ့အခါကျတော့အပြောကိုဒူးလို့တကယ်ထင်တဲ့အခါကျတော့အဲ့ဒါဒိဋ္ဌိဖြစ်တယ်လို့ခေါ်တယ်အမှားဖြစ်သွားတာအဲ့တော့နှစ်ခုမဟုတ်တာကိုနှစ်ခုခွဲလိုက်တယ်ဒိဋ္ဌိကခွဲကြရေးသမားမီးတော့မီးတော့ရဲ့တရားခံပထမဦးဆုံးမိမိတို့စိတ်ကိုလောင်တဲ့မီးဟာအဲ့ဒီအမားကနေစလောင်တာဒီအမားပဲလိုက်လို့ရှိရင်မီးတော့ဟာတုံတုံမထွက်ပေါ်လာတော့ငြိမ့်မယ်မီးတော့ကစားငြိမ့်မယ်ခဲဒီတော့အဲ့ဒါလေးသဘောပေါက်အောင်ကြည့်ဒူးနဲ့နာရာနဲ့ဟာမကွဲမပြားတသားတဲ့ကိုဒူးကတသနာရာတသလို့ထင်ထားကြတယ်ခဲဒါဆိုလို့ရှိရင်ဒီပြင်သဘောတရားနဲ့တစ်ခုကြည့်တော့ကမှလူတယောက်တွေ့တယ်အလစ်တောက်တတ်တဲ့သူတယောက်ခိုးဝဲစားတောက်တတ်တဲ့သူတယောက်သူ့ကိုသခိုးသခိုးလို့ပြောကြတယ်သခိုးလို့လည်းထင်းတယ်သခိုးဘာဖြစ်လို့ခိုးလဲလို့မေးကြည့်တော့လူချင်းလို့ခိုးတာလူချင်းမှုတည်ပင်လင်သခိုးသခိုးဆိုတာလူချင်းမှုလူချင်းမှုဆိုတာကသဘောတရားသခိုးကအမည်နှစ်ယောက်မရှိတာကိုနှစ်ယောက်လှုပ်ပလိုက်တယ်နှစ်ယောက်လှုပ်လိုက်တဲ့အခါကျတော့လူကျင်နာကတတ္တခိုးတာကတတ္တဖြစ်သွားအမ်လူကျင်နာကတတ္တသခိုးကတတ္တဖြစ်အကယ်၍များသတိထားကြည့်ပါသခိုးဘာကြောင့်ဖြစ်လဲလူကျင်လို့ဖြစ်တာမလူကျင်တဲ့ပုဂ္ဂိုလ်သခိုးမဖြစ်ပါဘူးဒီတော့သခိုးဆိုတာဘာကိုပြောတာလဲဆိုရင်လူကျင်မှုဟာသခိုးပဲလူကျင်မှုကိုပါဠိလိုလောဘဒါပေမဲ့အဲ့ဒီလူကျင်မှုလှုပ်ခတ်ခြင်းခံရတဲ့ပုဂ္ဂိုလ်ဟာအဲ့ဒီလိုချင်မှုဆိုတဲ့မိတောက်ကြောင့်ကာယကံဝစီကံမှုတွေဖြစ်ရင်သူ့ကိုဘာလို့ပြောလဲသခိုးလို့ပြောတယ်ဒီကြကြည့်နော်သခိုးနဲ့လိုချင်မှုဟာအတူတူလားတခုတည်းလားတခုတည်းဒါပေမဲ့မိမိတို့ကလိုချင်မှုကိုမမြင်ဘူးဘာလို့ပဲမြင်လဲသခိုးကိုပဲမြင်တယ်ဒါသခိုးกว่าဆိုပြီးတော့
ကဲအဲ့တော့ဒါဘာပြောချင်တာလဲဆိုတော့သဘောတရားနဲ့အပြောနဲ့မကွဲပြားတာကိုပြောချင်တာ။ဘိုးဘက်ကအပြောကိုတော့တကယ်ထင်တယ်။သဘောကိုကြတော့မသိကြဘူး။အပြောတကယ်ထင်ပြီးတော့သဘောမသိတော့ဘာဖြစ်လဲဆိုရင်ဒိဋ္ဌိဖြစ်တယ်။ယူမဖြစ်။ဒေချာသဘောပေါအောင်တာကြည့်။မကွဲကြနဲ့နှစ်ခုရှိနေဒါကပြောဒါကသဘောပြန်ပေါင်းကြည့်အတူတူပဲလို့ပြန်ပေါင်းအပြောကတကယ်မရှိပါဘူးသဘောကတကယ်ရှိတယ်ဆိုတာကိုလည်းသဘောပေါက်အောင်ကြည့်အဲ့ဒါဆိုရင်ဒိဋ္ဌာနုတ္တရပြောက်မယ်ယုံမားပြောက်အမြင်မားပြောက်မယ်အမြင်မားတန်တရာရှင်းရှင်းနဲ့ပြောက်ရင်အဲ့ဒီပုဂ္ဂိုလ်မိတ္တဇငြိမ့်တယ်အဲ့ဒီမိငြိမ့်ရင်ဒိဋ္ဌိမိငြိမ့်လို့ရှိရင်ပရမအူဆုံးဟောဘက်ကံရောက်တဲ့ပုဂ္ဂိုလ်ပဲဟောဘက်ကံကိုမြင်သွားတဲ့ပုဂ္ဂိုလ်ပဲကြည့်တာဆိုရင်ဒါတပြေပြေဆွဲတင်လာလိုက်တာနောက်ဆုံးအဆင့်ဘုရားကိုကင်ပြီးတော့ပြောမယ်ဘုရားကို깟ပြောတဲ့အခါကျတော့ဘုရားနဲ့ပြောနေကြဘုရားဆိုတာဘယ်ပုဂ္ဂိုလ်ကိုပြောတာလဲဆိုတော့တစ္ဆာ၄ပါးကိုသိတဲ့သူကိုဘုရားတစ္ဆာ၄ပါးကိုသိခြင်းဒီပင်လျင်ဘုရားကအပြောတစ္ဆာ၄ပါးကိုသိတာကသဘောပါဠိလိုဗုဒ္ဓမြန်မာလိုဘုရားအခေါ်အားဖြင့်ဘုရားပဲသဘောအားဖြင့်တော့ခုနတခိုးနဲ့ရှင်ကြည့်လို့ရှိရင်လောဘကိုတခိုးလို့ပြောသလိုသစ္စာ၄ပါးတိခြင်းကိုဘာလို့ပြောလဲဖျားလို့ပြောတယ်ဖျားကတကယ်ရှိသလားဆိုတော့တကယ်မရှိဘူးဖျားနဲ့သစ္စာ၄ပါးတိတာနဲ့နှစ်ခုဟာမကွဲပြားဘူးတစ်ခုတည်းကဲအဲ့တော့အဲ့ဒါကိုသဘောပေါက်အောင်ကြည့်မဟုတ်ရင်တို့ဖျားတို့ဖျားဆိုပြီးတော့တို့ဖျားကြီးဆွဲပြီးတော့တို့ဖျားရုပ်ပုံကြီးကြည့်ပြီးတော့မျက်ရည်ကျရတာတွေကြီးညိုရတာတွေဝမ်းသာရတာတွေဂုံယူရတာတွေရှင်ပြန်ရတာတွေအများကြီးဖြစ်ပေါ်လာပါတယ်စိတ်ဘူးတွေစိတ်အလုပ်တွေအများကြီးဖြစ်ပေါ်လာတစ္ဆာ၄ပါးသိတဲ့သဘောလို့သဘောကိုသိရင်အဲ့ဒီအခါမှာအပူမလာပါဘူးအစလေးနည်းနည်းပြန်ကောက်စိတ်ကိုလောဘဒေါသမောဟစတဲ့အပူမီးတွေကလောင်နေတော့စိတ်ဟာတခါမှမအေးချမ်းပါဘူးဒီပြေသင်္ခါရတွေကအမြဲတမ်းတိုက်နေတော့စိတ်ဟာအမြဲတမ်းလှုပ်ရှားနေရဒီတော့ဒီနှစ်ခုကိုကြော်နိုင်တော့မှဟောဘက်ကနိဗ္ဗာန်ငြိမ်းအေးမှုလွတ်မြောက်မှုဆိုတာရမှာဝိမု ക്തി ရတ္တချုပ်မှာမိဘူးဘယ်လိုလုပ်ငြိမ်းမလဲမိဘူးဘယ်ရဆလာလဲစိတ်အတွင်းမှာတည်နေတဲ့ကိန်းအောင်းနေတဲ့အနုတ္တိယဓာတ်ကနေဆလာအဲ့ဒီအနုတ္တိယဓာတ်ကဘယ်အနုတ္တိယတွေလဲလို့မေးရင်ဘုရားကပရမအူဆုံးပယ်ရမယ်ဒီမိတော့ကိုဖြစ်ပေါ်စေတတ်တဲ့စွန့်ရည်တတ္တိဒိဋ္ဌာနုတ္တိယအမြင်မားနဲ့တန်တရားကိုပယ်ရမယ်အဲ့ဒါပယ်တော့မှမိတ္တဇငြိမ့်မယ်မိတ္တဇငြိမ့်ရင်ငြိမ့်ရကိုမြင်တဲ့နိဗ္ဗာန်လွတ်မြောက်တဲ့နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ဝိမု ക്തി ရတ္တကျုံရတဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်ဒီဒိဋ္ဌာနုတ္တိယလို့ခေါ်တဲ့အယူမားမီးရလည်းပဲဘာတွေမားနေတာလဲဘာတွေဘလို့ဖြစ်နေတာဒိဋ္ဌာနုတ္တိယလို့ခေါ်တယ်လဲအယူမားလို့ခေါ်တယ်လဲအခုရှင်းပြသဘောပေါက်နားထောင်ပြီးတော့ရအောင်ခွဲအဲ့ဒါလိုမှခွဲနိုင်တဲ့ဉာဏ်မရှိရင်တော့ဒီမီးရမငြိမ်ဘူးမီးမငြိမ်လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဝိမု ക്തി ရတ္တမရောက်ဒီဘက်ကမှနေပြီးတော့တို့ကမီးငြိမ်ရေးသမားတွေလို့ကြွေးကြော်ပြီးမီးငြိမ်ပါတယ်ဆိုတဲ့အလုပ်တွေလုပ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေဖြစ်နေပေမဲ့ဝဲလဲ့နေဦးမှာပဲမီးလောင်ခံနေရဦးမှာပဲလေတိုက်ခံနေရဦးမှာပဲအဲ့ဒါကိုမသိမမြင်ပဲနဲ့သွန်သင်ညွန်ကြားပြီးတော့နေခဲ့ရင်လည်းပဲမီးတော်တွေကနေပြီးတော့ကိုယ်အောင်ခံနေရတာနဲ့မီးသူတစ်ပါးကိုမီးလောင်ရာကိုညွန်ပြနေတယ်။ညာမီးလွတ်ရာကိုညွန်ပြတယ်။ကိုကတိုက်ခံနေရတာနဲ့လေငင်ရာကိုညွန်ပြတယ်။ကိုကဝဲလဲ့နေပြီးတော့ဝဲလွတ်ရာကိုညွန်ပြတယ်ဆိုရင်အဲ့ဒီတဘာဝဖြစ်နိုင်ကွင်းရတော့နဲနေလိမ့်။ဒေချာသဘောပေါက်နားထောင်ကိုကိုတိုင်ကဒီဘက်ကမှဝဲလဲ့နေပြီးတော့ဘုဘကံအကြောင်းကိုပြောနေတယ်ဆိုရင်အမှန်တရားရနိုင်ပါမလားမရဘူးကိုကိုတိုင်ကမီးတွေဒါလောင်ခံနေရပြီးတော့မီးငိမ့်ရကိုလူများကိုတွင်တွင်ပို့နေတယ်ဆိုရင်အဲ့ဒါရောကိုကိုကိုလောင်မန်းတော့မသိပဲနဲ့သူများကိုငြိမ့်ပေးနေပါတယ်ဆိုရင်ရောဖြစ်နိုင်မလားမဖြစ်နိုင်ဘူးကိုကပြည့်ပြည့်သင်္ကာရဆိုတဲ့လေတွေအတိုက်ခံနေရတာကိုမကြော်လွှားနိုင်သေးပဲနဲ့လေလွတ်ရကိုလူများတွေကိုဟိုဒီနေရာလေလွတ်တယ်ကွာလို့ပြောနေရင်အဲ့ဒါဖြစ်နိုင်မှမလားဆိုတော့မဖြစ်နိုင်ဘူး။ဘုရားကဥပမာပေးထားတယ်။အ
အဲ့လိုပုဂ္ဂိုလ်မျိုးတွေသာရှိခဲ့မယ်ဆိုရင်အဲ့လိုဖြစ်ခဲ့မယ်ဆိုရင်နော်ခုနပြောတဲ့ကိုယ့်အကူတော့ကိုယ်ကတော့ဝဲတွေဒါလှည့်ပြီးတော့ဝဲလွတ်ရာကိုသူများကိုဒါဝဲလွတ်တဲ့နေရာကဝဲလွတ်တဲ့နေရာကလို့ပြောနေခဲ့မယ်ဆိုရင်တကယ်မသိလို့ပြောတာတကယ်သိရင်ဝဲကလွတ်အောင်သူများကိုအရင်ပို့မလားကိုယ်အရင်ထွက်မလားကိုယ်အရင်ထွက်မှာမီးလောင်ခံနေရတာတကယ်သိရင်ကိုဒီမီးကိုကိုယ့်အကူငြိမ်းမလားသူများကိုမီးလောင်မခံရတဲ့နေရာကိုငြိမ်းအောင်လို့ကဲမင်းတို့သွားကြလို့ပြောမလားဆိုတော့ကိုယ့်ဘာသာကိုပဲအရင်ဆုံးမီးကိုငြိမ်းမှာဖြစ်ဖြစ်သင်္ခါရတွေကိုကြော်နိုင်တယ်ဆိုရင်ကြော်ဖို့ရန်ကိုတိမယ်ဆိုရင်ဖြစ်ဖြစ်သင်္ခါရတွေကိုအရင်ကြော်မှာပေါ့ကြော်ပြီးတော့မှကိုယ့်ဘက်ရောက်တော့မှဒီဘက်ကပုံကိုကိုဟေးလာခဲ့ဟေးဒီမှာလာခဲ့ဒီမှာငြိမ်းနေပြီအေးနေပြီလွတ်နေပြီဆိုပြီးတော့ဆွဲမှာပေါ့တကယ်မသိခဲ့ရင်တော့ဘုရားကပေးထားတဲ့ဥမာမသိဘဲနဲ့ပြောနေတဲ့ပုံကိုယ်တွေကိုအကန့်အကန့်ချင်းဒုတ်ဆွဲနေတာနဲ့တူတယ်တဲ့အယူချင်းဂုံပြိုင်တာနဲ့လည်းတူတယ်တဲ့လေဟိုပန်းပြီးဝါတန်းမှချီနေတာနဲ့လည်းတူတယ်လေဟိုပန်းပြီးဝါတန်းမှချီလို့ရမလားမရဘူးလေပန်းပြီးဝရမ်းမှချီလို့မရဘူးအယူချင်းဂုံပြိုင်တော့ဘာဂုံတက်အယူပါဆိုကမှဘာကုံမှမရှိဘူးဘာကုံမှမတက်ဘူးအကန်းချင်းဒုတ်ဆွဲတော့သူလည်းကန်းကိုလည်းကန်းဆိုတော့ဆွဲလို့မိရတာမမိဘူးကန်းနေတဲ့ပုံကိုပဲမြင်အောင်ဆွဲနိုင်အဲ့ဒါဘုရားပေးထားတဲ့ဥပမာပါလက်ကန်းတယောက်ကမွေးရဲကကန်းလာတာလှရည်ကြယ်ရည်နှက်ခတ်ရည်မမြင်ရဘဲနဲ့ကျန်တဲ့ကန်းတယောက်ကိုဟိုမှာလှယူပါကြည့်စမ်းလှကြီးကတိတ်ပူတာပဲနေလုံးကြီးကကြည့်စမ်းတိတ်ကြည့်လို့ကောင်းတာပဲအေးနေတာပဲအကန်းတယောက်ကပြောတော့အကန်းတယောက်ကလည်းဘာဖြစ်လဲယုံတာပေါ့သူမြင်မှမမြင်ရပဲအကန့်အကန့်ချင်းကြတော့ယုံသလားမယုံလားယုံတယ်အကန့်အကန့်ချင်းယုံတယ်ပြောနိုင်တဲ့ပုဂ္ဂိုလ်ကအကန့်တို့ရဲ့ခေါင်းဆောင်ဖြစ်ဘာဖြစ်လဲအကန့်တို့ရဲ့ခေါင်းဆောင်ဖြစ်သူပြောတာအမီးမောက်မတဲ့ရင်သူမမြင်မဲနဲ့ပြောလို့ရှိရင်အဲ့ဒါဘာပြောတာအကန့်ပြောတဲ့စကားမမြင်တဲ့ပုဂ္ဂိုလ်ကလည်းယုံတယ်ဆိုရင်အကန့်ယုံတာအဲ့ဒါတိတ်ကြောက်ဖို့ကောင်းတယ်အကန်းတို့ရဲ့ခေါင်းဆောင်ကြီးအကယ်၍များဦးဇင်းတို့မသိမမြင်ပဲနဲ့ပြောနေတာနောက်ကလူကလိုက်ပြီးတော့မသိမမြင်ပဲနဲ့လိုက်နေရရင်အဲ့ဒါဦးဇင်းတို့လည်းအကန်းခေါင်းဆောင်ဖြစ်တာပဲအကန်းခေါင်းဆောင်ပြောတဲ့လူကအကန်းနောက်လိုက်တရားလိုက်တော့ဘာများရလက်ပေါ်မလဲဆိုတော့ရလက်ကဘာမှမပေါ်ပါဘူးငယ်ဒီတော့အခုပြောတာတွေသေချာသဘောပေါက်အောင်နားထောင်အကန်းတို့ရဲ့ခေါင်းဆောင်ဆိုတာလည်းဘာမှမထူးပါဘူးအကန်းပါပဲဆိုတဲ့သဘောကိုဘုရားကထုတ်ပြထားတယ်အဲ့တော့မိမိတို့ရင်မှာစဉ်းစားဆင်ခြင်ပြီးတော့ဉာဏ်လေးတွေရှိကြဉာဏ်ရှိတော့ကိုထောက်ကြည့်ကိုထောက်ကြည့်ရင်ကိုယ်စီမှာပေါ်နေတာကိလေသာမီးစိတ်ထဲပူဝင်ကပ်လာရင်ပူတယ်ဒိဋ္ဌိမီးကပ်လာရင်ပူတယ်ဆိုတာသတိထားကြည့်ရင်တွေ့လေဖြစ်ပြတဲ့ခါရတွေမငြိမ့်တဲ့အတွက်ပင်မနေရတာစိတ်ပင်မလူပင်မဖြစ်နေရတာတွေ့လိမ့်မယ်ဒါကမိမိတို့ခန္ဓာကိုယ်ကပြတာပြရတဲ့အခါကျတော့ဒေတာတတိဓာကြည့်ရင်တွေ့ကိုတွေ့ပါတယ်အဲဒါဆိုရင်အခုပြောတဲ့အတိုင်းပဲအယူမားဆိုတာကပထမဦးဆုံးရှင်းရမယ်မီးဒီမီးမှမငြိမ်းမဲနဲ့ဘိုးဘက်ကတိုက်နေတဲ့လေကိုသွားပြီးတော့ငြိမ်းမှုမကြိုးစားနဲ့ဩမီးနဲ့လေဟာဘယ်ကပို့ပြီးတော့ပြင်းထန်လဲမေးရင်မီးလောင်ခံရတာပိုပြင်းထန်တယ်ပိုဒုက္ခရောက်တယ်လေတိုက်ခံရတာနည်းနည်းတော်သေးတယ်လေတိုက်ခံရတာမြေကြီးထဲတွင်တူပြီးပုန်းနေလို့ရတယ်အပြင်ကနေမီးနဲ့မျှရင်အထဲမှာတွင်တူပြီးနေတဲ့ကောင်လဲပူပြီးတော့ကျက်ထွက်သွားတာပဲအဲ့တော့လေဒဏ်ကအပူဒဏ်ကကာကွယ်ရခက်တယ်လေဒဏ်ကကာကွယ်ရနည်းနည်းသက်တာဒီတော့ဒီနှစ်ခုနှိမ့်ဆက်ခံနေရတဲ့ပုံကမှမီးနဲ့လေနှိမ့်ဆက်ခံနေရတဲ့ပုံကမှဘယ်ကိစ္စကိုအရင်ဆုံးဖြေရှင်းမလဲမိကိစ္စကိုအရင်ဆုံးဖြေရှင်းရကြဒီတော့ဘုရားကလည်းပဲအဲ့ဒါလိုဖြေရှင်းနိုင်မှုအတွက်မိကိုအရင်ထုတ်ပြကိလေသာမိကိလေသာမိထဲမှာဒိဋ္ဌာနုတ္တိယအယူမားကနေစတာယူမားကနေစတာအမြင်မားကနေစတာဆိုပြီးတော့အမြင်မားဘုံအမြင်မားဘုံမှာအပြောနဲ့သဘောကိုမကွဲခြင်းဟာအမြင်မားတာလူလူလူနဲ့ပြောနေတယ်သခိုးသခိုးနဲ့ပြောနေတယ်အဲ့ဒါသခိုးမဟုတ်ဘူးသခိုးကအပြောပဲလောဘလိုချင်မှု
Lojin mu phin ta kho phit de, lojin mu ma phin ta kho ma phit bu. Da ba mai mimi ro wa lojin mu so de ta kho phit de a chang ko ma myin mae ne ta kho so de darat ji ko twa myin ne. Ta kho so de a pyo pinya ji ko twa myin ne. Ai lo ta kho di pin le yin lobha di pin ta kho so da myin aw ji. Phaya di pin le yin tissa 4 ba ti de tabo. Tissa 4 ba ti chin di pin le yin phaya so da myin aw ji. Ba phit lo da pyo ni ya le so ro phaya ga မှာပါတယ်အချင်းအနန္ဒကိုမှာတာဘာမှလဲဆိုတော့ယောခောအနန္ဒမယဓမ္မောတေတိတောယောဓမ္မောအကျင့်တရားကိုမယငါတိတေတိတောဟောခဲ့ပြီတောဝောမမိစီနတ္ထဘဝေတတိတောထုံငါဟောခဲ့တဲ့တရားတွေဟာဝောတုံမာကံတင်တို့အတွေ့တ္ထဆရာတိဖရာတိဘဝေတတိဖြစ်လက်တံ तू मसी रो रे खा मा तू हो गए रे दया रे हा भया फिमे रे अरा पी नीने खुना ब्यो रे तो भोरिया नीने जी ये फया दी बेन लिये तया दी बेन लिये फया जरा दो आटू यार नागा भया ब्रे नहीं बन प्यू रो मैं भया ओ म्यमा सकलो ने ब्यो रो कोलो नहीं जा जाओ मैं दे रो मैं सुरे खा जा रो पूछो तो का जाओ भया मसी भा आगो आ मले ဖရာကိုပုပ်ကိုအနေနဲ့သူကတွေ့ထားတာပုပ်ကိုရေးရတွေ့ထားတော့ဖရာမရှိရင်ဘာအကူဝမလဲဆိုတော့ဖရာကဒါဖရာကပြန်ပြိဋိဘံစံပေမဲ့ွယ်လုံးနှိမ့်စာရောက်ပေမဲ့သေပေမဲ့တရားရှိနေရင်ငါဖရာရှိနေသေးတာပဲတောထိုးငါဟောခဲ့တဲ့တရားတွေဟာဝေါတုံမာကံတင်တို့အတွက်တတ်တာဆရာဖရာဒီဘဝတ္တိဖြစ်လက်တံတရားဒီပင်လင်ဖရာပဲဖရာဒီပင်လင်တရား အဲ့ဒါလေးသေးချာသဘောပေါက်အောင်ကြည့်ဖရာတိပင်လင်ပါဖြစ်လေတရားတရားတိပင်လင်ဖရာအတလွတ်ပြောတာမဟုတ်ပါဘူးဖရာလက်ထက်တည်ကြည့်ထင်ရှားရှိစဉ်ခါတုန်းကအဲ့ဒီစကားတွေပိဋကတော်မှာမှတ်တမ်းတင်ထားတဲ့အနာတိတသတ္ထုကမေဝပါဝစနံဆိုတာအနာတိတသတ္ထုကမေဝပါဝစနံဆိုတာဒီပိဋကတော်တွေရှိနေသမျှတရားဓမ္မတွေပေါ်ထွက်နေသမျှဖရာဘယ်တော့မှမသေးဘူးဖရာဘယ်တော့မှမပြောက်ဘူး ပိဋကတော်တွေတရားတွေမရှိတော့ရင်တော့ဘုရားပြောက်ပြီးတာမှတ်ပြီးတော့ဘုရားလည်းမရှိတော့ဘူးသွားပြီအဲဒီတော့အမှန်တရားဆိုတာလောကမှာဘယ်သောအခါပြောက်တယ်လဲလို့မေးရင်ဘယ်သောအခါမှမပြောက်ဘူးအမှန်တရားအမှန်တရားတိုင်းရှိတယ်တိမ်မြုပ်နေတာပဲရှိပြောက်ွယ်သွားတာမဟုတ်ဘူးတိမ်နေတာမြုပ်နေတာပဲရှိတရားဟာဟိုးစတဲ့ကတရားပဲဘုရားကဒီတိမ်မြုပ်နေတဲ့ဟာကိုထုတ်ဖော်လိုက်တာပဲရှိတယ်တရားက သူဟောလို့တရားဖြစ်တာမဟုတ်ပါဘူးသူဟောလို့တရားဖြစ်တာမဟုတ်ဘူးတရားတရားအတိုင်းပဲဘယ်တော့ခါမှမပြောက်ဘူးတိန်သွားတယ်မြုပ်သွားတယ်ဆိုတာပဲရှိတယ်မြုပ်တာပြောက်တာမဟုတ်ဘူးတိန်တော့တိန်ကောသွားတော့ခဏတစ်ခုတ်တိန်ကောသွားတာဟောကြတော့ပြန်ပေါ်ထွက်လာမြုပ်သွားတယ်ပေါ်ထွက်လာဒါပဲရှိတယ်တရားကဘယ်တော့မှမပြောက်ဘူးအဲ့ဒါလေးသဘောပေါက်အောင်ကြည့်တရားဘယ်တော့မှမပြောက်ဘူးဆိုရင်ဘုရားကသူပြောထား
ဖယားပုဂ္ဂိုလ်တ ত্ত্ব ဝါဟုတ်သလားမဟုတ်ဘူးအဲ့ဒါကိုမြင်အောင်ကြည့်ရဖယားကိုပုဂ္ဂိုလ်တ ত্ত্ব ဝါအနေနဲ့မြင်အောင်မကြည့်နဲ့ဖယားဒီပင်လင်တသတရားတရားဒီပင်လင်ဘုရားဆိုပြီးတော့တခုတည်းမြင်အောင်ကြည့်လိုက်အဲ့ဒါဆိုရင်ဘုရားကပြောတယ်တရားဆိုတာကအမှန်တရားအမြဲတမ်းရှိနေတာဘယ်တော့မှမပြောက်ဘူးဒါဆိုရင်ဘုရားလည်းပြောက်သလားမပြောက်ဘူးပုဂ္ဂိုလ်ရေးအနေအရတော့မရှိပါဘူးစတဲ့ကမရှိတာသဘောတရားအနေအချင်းအမြဲတမ်းရှိနေတဲ့သဘာဝနဲ့ပေါက်ပြန်ပြောင်းလဲနေတဲ့သဘာဝရှိတယ်။ပေါက်ပြန်ပြောင်းလဲနေတဲ့သဘာဝကအနိစ္စအမြဲတမ်းရှိတည်ဖြစ်တည်နေတဲ့သဘာဝကနိစ္စနိဗ္ဗာန်ဟာအမှန်တရားတစ်ခုအမှန်တရားတစ်ခုဖြစ်တဲ့အတွက်နိစ္စနိဗ္ဗာန်ကိုသိတဲ့ဘုရားနိဗ္ဗာန်ရဲ့တတိတွေဘုရားစီမှာရောက်နေရင်ဘုရားတည်ပင်လင်နိဗ္ဗာန်နိဗ္ဗာန်တည်ပင်လင်ဘုရားဆိုပြီးတော့အဲ့ဒါလို့မြင်လို့ရတရားဒီပင်လင်ဘုရားဘုရားဒီပင်လင်တရားလို့မြင်လို့ရလျင်နိဗ္ဗာန်ရဲ့ဂုံတတိတွေရှိနေသောဘုရားဒီနိဗ္ဗာန်ဒီပင်လင်ဘာဖြစ်မလဲဘုရားပဲဘုရားဒီပင်လင်နိဗ္ဗာန်ဒါဆိုရင်နိဗ္ဗာန်မပြောက်ဘူးဆိုရင်ဘုရားလည်းပြောက်သေးလားမပြောက်ဘူးဒါပေမဲ့ပုဂ္ဂိုလ်တ ত্ত্ব ဝါအနေနဲ့တော့ရှိသလားမရှိပါဘူးသကိုးနဲ့ပြောနေတယ်သကိုးဆိုတာပုဂ္ဂိုလ်တ ত্ত্ব ဝါအနေနဲ့ရှိတာမဟုတ်ဘူးလောဘဖြစ်ချိန်ဘာဖြစ်လဲသကိုးဖြစ်တယ်လောဘမဖြစ်ချင်သကိုးမဖြစ်ဘူးတရားဓမ္မအနေနဲ့ကတော့ရှိပါတယ်
哎，不要个，那个地里去呢？那个嘛，不米的稻田哈，那里棉麻个，不过大的话，田米着的呀，他妈的不？他妈个呢，头跑来的，他那地在那里不过大的话，田米着，啊不米呀，还多啦呗？那个，那个，那的米，那个，那都看那个，老爸过边呗，过路天呢，看那阿爸过边过路天呢，那我的阿过边看那过路天呢，要家没嘛天呢？ပုံကြီးရဟန်းထင်းနေအထင်ပေါ့အပြောတွေကိုတကယ်မှတ်ပြီးတော့ထင်နေကြသဘောကိုတော့မသိမမြင်ကြဘူးအပြောကိစ္စမရှိသဘောအပြောကိစ္စမရှိတကယ်ထင်ရင်ဒိဋ္ဌိဆိုတာအပြောကိုတကယ်ထင်လိုက်တော့မှားသွားရောမှားသွားတော့အဲ့ဒီကနေပါတောက်လာအပူမီးတောက်လာသာသမီဆိုပြီးတော့သာကြောင့်သမီကြောင့်ဆိုတာသာသမီဆိုတာအပြောအပြောကိုတကယ်ထင်တော့အဲ့ဒီကအပူမီးတောက်တယ်သာသမီကလိမ်မာလည်းပဲသူ့အတွက်ရင်မောကပျက်စီးသွားမှဆိုလို့မကောင်းတဲ့အပေါင်းတင်တဲ့ပေါင်းမိမှဆိုလို့လိမ်မာရေးချရှိတော့လည်းပဲတခါမှမငြိမ်ပါဘူးစိတ်ကမအေးရပါဘူးမိုက်ကန်တော့လည်းပဲပိုတော့မှစိတ်ပူပါသေးတယ်ကဲအဲ့တော့အဲ့ဒါဘာနဲ့တောက်တာလဲဆိုတော့ဒီမီးဟာယူမားကနေစတောက်တာအမားကိုပြောက်အောင်ပြောက်အခုပြောခဲ့သလိုပဲဖះကတရားက तू မပြောက်ပါဘူးတဲ့တရားရှိနေသမျှ तू လည်းပဲရှိနေတယ်ဒါဘာဖြစ်လို့လဲဆိုတော့တရားနဲ့ဖះကတသားတည်းဖြစ်သွားလို့အပြောအပြင်ဖះသဘောအပြင်တရား तू ကဗုဒ္ဓသစ္စာ၄ပါးသိသူသစ္စာ၄ပါးသိခြင်းဒီပင်လင်ဖះဖះဒီပင်လင်သစ္စာ၄ပါးသိတာလေနဲ့တိုက်တာနဲ့အတူတူပဲလေဒီပင်လင်တိုက်တာနဲ့လေနဲ့အတူတူပဲနှစ်ခုမခွဲနဲ့အဲ့ဒါဆိုရင်မိမိတို့နည်းနည်းသဘောပေါက်လာလိမ့်မိမိတို့ကိုယ်တိုင်လည်းပဲတရားဖြစ်သွားပြီဆိုလို့ရှိရင်မိမိတို့လည်းပျောက်ပါတော့မလားမပျောက်တော့ဘူးတရားအမှန်တရားကပျောက်သလားမပျောက်ဘူးမိမိတို့ကတရားမဟုတ်ဘဲနဲ့မိမိတို့ကငါဖြစ်နေတယ်ယောက်ျားဖြစ်နေတယ်မိန်းမဖြစ်နေတယ်ပုဂ္ဂိုလ်တ attva ဖြစ်နေတယ်ပုဂ္ဂိုလ်တ attva ဖြစ်ရင်တော့ပျောက်သွားမှာပဲယောက်ျားဘဝနဲ့မိန်းမဘဝပျောက်သွားမှာပဲအနိစ္စတရားကတော့ပျောက်သလားမပျောက်ဘူးအဲ့ဒါဉာဏ်နဲ့တာကြည့်ပဏ္ဍိတဝေဒနိယပညာရှိတို့သိတာသိရင်ဘာမှမခဲရင်ဘူးသိရင်ဒီသဘောတရားပေါ်တာပဲကဲအဲ့တော့မသိတော့ဘာဖြစ်လဲမသိတော့ခုနပြောတဲ့အမီတွေနဲ့ကြိုင်ပြီးတော့ဝဲလှဲ့ကြတော့မယ်မီးလောင်ခံရတော့မယ်လေတိုက်ခံရတော့မယ်ဒုက္ခတွေကြီးပဲကြုံရတော့မှာမသိခဲ့ရင်မသိခဲ့ရင်သိခဲ့လို့ရှိရင်ဝဲလှဲ့တာတွေတဖြည်းဖြည်းရပ်သွားလိမ့်မယ်ဝဲတွေကထွက်ပြီအပူမီးတွေမတောက်တော့ပါဘူးအလောင်းမခံရတော့ပါဘူးဘယ်သူရေပဲဝါရေဘာဖြစ်လို့ဘာဖြစ်ဖြစ်ဘောဒါဖြစ်တာပုဂ္ဂိုလ်တ attva မှမရှိပဲပုဂ္ဂိုလ်တ attva မဟုတ်ပဲသဘောတရားမြင်နေတော့ဒီသဘောတရားကြီးအစတည်းကတိပီးတာဘာမှထူးတာမဟုတ်ဘူးဆိုပြီးအဲ့ဒါလို့သွားပါတယ်ဘုရားကသူ့လက်ထက်တုန်းကသူ့ကိုကြည်ညိုတဲ့ရုပ်ပိုင်းဆိုင်ရာကြည်ညိုတဲ့ပုဂ္ဂိုလ်ခဏခဏဦးဇင်းတို့ပြောပါတယ်ဝက်ကလိမထေဆိုတာဝက်ကလိမထေဆိုတာဘုရားကိုကြည်ညိုုံတက်တက်ပဲဘာမျော်လင့်ချက်မှမပါဘူးတက်တက်ကြည်လို့ကောင်းလို့ကြည်နေတာကြည်လို့ကောင်းတော့ရုပ်ချောတော့ကြည်တယ်ကြည့်တော့ဘုရားကပြောတယ်ငါခန္ဓာကိုယ်ပုတ်ကောင်းကြီးကြည့်နေလို့တော့မင်းဘာမှမတွေ့ဘူးမောဂပုရိသအလကားကောင်သူ့ကိုရုပ်လာလို့ကြည့်တဲ့သူကိုမချီးကျူးဘူးအတန်ကောင်းလို့နားထောင်တဲ့သူကိုလည်းဘုရားကမချီးကျူးဘာတရားမှမသိမမြင်ပဲနဲ့ဒီအပုတ်ကောင်းကြီးလာကြည့်ဒီရုပ်ဆိုတာကကံစိဥဒ္ဓဟာရအကြောင်းတရား၄ပါးကြောင့်တော်ကြရတော့ဖောက်ပြန်ယိုကျွင်းအိုမင်းပြည့်စည်သွားမဲ့ဟာကြီးကိုအနှစ်သာရထင်ပြီးလာကြည့်နေတယ်အလကားကောင်သွားဆိုတော့ဟိုမှာမျက်ရည်မျက်ခွဲနဲ့တရားမမြင်ကမြင်တာမဟုတ်ဘူးဘုရားကိုတရားချတဲ့တဲ့မျက်စိနဲ့တွေ့တာတော့ဘုရားကဘာပြောလဲတရားမမြင်သူ့ကိုမမြင်ဘူးဆိုတော့တရားနဲ့ဘုရားအတူတူဖြစ်သလားမဖြစ်ဘူးလားဖြစ်တယ်တရားမြင်မှသူ့ကိုမြင်တယ်ဆိုတာအဲ့ဒါဒိဋ္ဌိပြောက်အောင်ပြောတဲ့ဇာကအယူမားပြောက်အောင်ပြောတဲ့ဇာကအဲအယူမားမပြောက်လို့ရှိရင်အဲ့ဒီမှာမလွတ်မြောက်တော့ဘူးအဲ့ဒီမိရတောက်ပြီကဲဒီတော့မိမိတို့ဒီဘက်ကမ်းမှာဘယ်လိုတွေဝဲလဲသလဲခုနတော့ဝက်ကလိမထေရဘုရားကိုကြည်ညိုတယ်မိမိတို့လည်းခြေကုံဘုရားကြီးကြည်ညိုလိုက်တာပေါ်တဲ့အာယုန်နေတဲ့ယူကြတယ်ဆိုရင်အဲ့ဒါဘုရားကိုမြင်တာမဟုတ်ပါဘူးအသေးချာပါပဲဘုရားကိုမြင်တာမဟုတ်ပါဘူးရွှေရောင်ကြီးကိုမြင်တာပါပဲအဲ့လိုဒါစကလုံးနေနဲ့တော့မငင်းတဲ့သဘောတရားနေနဲ့သွားခြေကုံကိုဘုရားမဟုတ်ဘူးလို့ပြောတာမဟုတ်ပါဘူးဘုရားတိပင်လင်တရားတိပင်လင်ဘုရားလို့ဒါဟာအချိန်တန်မြင့်ထားတဲ့စကလုံးအဲ့ဒါဒါရီရဇီတိပုရောဟိတရာတော်ကြရတော့ဥဇောတိကပြောတယ်ကွာဘုရားမဟုတ်ပါဘူးဆိုပြီးတော့လောက်ကြအောင်မယ်အဲ့လိုလောက်ရင်လည်းပဲဒါသူတို့မသိလို့လောက်တာတော့လောက်ပေါ့
ကဲအဲ့တော့အဲ့ဒီမှာခုနတော့စကားလေးသေးချာပြန်နာထောင်ဝက်ကလေးမထေရဘုရားကိုကြည်ညိုတဲ့အခါမှာကြည်ညိုတာပဲပါတယ်ဘုရားကိုကြည်ညိုရလို့ကငါဘုံကြီးခြင်းပါတယ်ဆိုတာလည်းမပါဘူးငါတကိုးတက်ခြင်းပါတယ်ဆိုတာလည်းမပါဘူးတကယ်ကြည်ညိုရုံပဲအခုမိမိတို့ဝဲလဲပုံကြတော့ကြည်ဘုရားကြည်ညိုပါတယ်ဆိုပြီးတော့ဘုရားပေါ်တဲ့ပရိသတ်ပါတယ်ဆိုပြီးဘာလို့ခြင်းတာလဲဆိုတော့အသက်ရှည်ခြင်းနဲ့ကျန်းမာခြင်းနဲ့လတ်လပါးတွေပေါ်ခြင်းနဲ့ဇေယောင်ဇေဝယ်တွေကောင်းခြင်းကြ။အဲ့ဒါဘာလို့တာလဲလို့မေးရင်အဲ့ဒါဝဲလှဲ့တာလေဝဲလှဲ့ပြီးတော့ခြားလဲလှဲ့ပြီးတော့လွတ်လန်းမမြင်တော့ဘူး။ဥမာကရိုးရိုးတန်တန်ဘုရားကိုကြည်ုံလေးနဲ့ကြည်ပြီးကြည်ညိုလေးကြည်ညိုတဲ့ဘာရလတ်မတော့မလို့ခြင်းနဲ့ပုံကောင်ဘုရားကမောင်းထုတ်ပြီးမင်းမားနေတယ်ပြောတာ။အခုဘုရားကြည်ညိုပါတယ်ဆိုပြီးတော့ဘုရားကုံတော်တွေနဲ့တကိုးတွေတောက်ခြင်းနေကြတယ်၊ကျမ်းမာခြင်းနေကြ၊ချမ်းသာခြင်းနေကြတယ်ဆိုရင်အဲ့ဒါစဉ်းစားတာကြည့်ပြီးတော့ဝဲထဲမှာအလဲခံရပြီအလဲခံရပြီအဲ့ဒီဝဲလဲတာတိတ်ကြောက်ဖို့ကောင်းတာဝဲထဲလဲနေလို့ကတော့ထွက်လို့ရမလားမရဘူးမရဘူးအဲ့ဒီဝဲထဲကလွတ်အောင်သာထွက်သူများလဲနေတာလဲမြင်အောင်ကြည့်ကိုလဲနေတာလဲမြင်အောင်ကြည့်သူများမြင်နေတာသူများဖြစ်စဉ်ဟာကိုယ့်အတွက်သင်ခန်းစာကိုယ်လည်နေတာကတရားရှာကိုယ်မှာတွေ့ဆိုလို့တရားကိုသေးချာမြင်ဖို့ကြတော့ကိုယ့်ကိုသေးချာကြည့်တော့မှကိုယ့်အကိုမြင်တာသူများလည်နေတာကသင်ခန်းစာယူကိုယ်လည်နေတာကကိုယ့်အတွက်သေချာပေါက်တရားရမယ်ကိစ္စအဲဒီတော့ဘုံတော်ပရိလေးစိတ်လိုက်ပါအောင်ဆိုရင်အဲ့ဒါပဲလဲတာပဲဘာဖြစ်လို့စိတ်တလဲလို့မေးကြည့်သန္တရာဘုတ်ကလွတ်ဖို့အတွက်မပါပါဘူးဝဲတွေကလွတ်ဖို့မပါပါဘူးဘုံကြီးခြင်းလို့ကံကြီးခြင်းလို့ဆိုဘုရားကအဲ့ဒါမှားနေပြီလို့ပြောတယ်အခုယန္တန်ဃာတွေပရိတ်တွေရွတ်ကြပရိတ်ရွတ်တော့ပရိတ်ရေတွေဘာတွေဆူတယ်လို့လဲတွေ့ကြပြောကြအုံကြွကြွနဲ့လိုက်ကြပရိတ်ရေတွေတောက်ကြယောဂပျောက်တယ်ဆိုပြီးယုတ်တိဗေဒနဲ့နှိုင်းချင်ကြည့်ရပေတာမဟုတ်ဘူးသူ့ရဲ့ဆွမ်းအာနိသင်ရှိတယ်သို့တော်ဘုရားကလိုရင်းတာမဟုတ်ဘူးဒါဝဲလဲတာမဆုံးနိုင်ဘူးဒီလိုလဲလို့ကမီးတွေလည်းပဲအလောင်ခံရတဲ့ရံမလွတ်နိုင်ဘူးလေတိုက်ခံရတဲ့ရံလည်းမလွတ်နိုင်ဘူးဘေးကင်းရံကင်းတဲ့အခြေအနေမျိုးမဟုတ်သေးဘူးဒါကြောင့်မလို့အဲ့ဒါတွေကိုအာမပေးဘူးအာမပေးပေမဲ့လုံနေကြဆရာဘုန်းကြီးကရှေ့ကဥဆောင်ညွန်ကြဘယ်တို့ဘယ်ပုံဘယ်ချမ်းသာဘာလို့ ਆ အခုဂျိုကြီးကိုလုံးတို့ဘာလို့တော့ပါလာတယ်တတိပြင်းပေါ့လေအများကြီးပဲဒါကဓာတ်ကြီးလေးပါပူဇော်ပွဲတို့ဘာလို့လုတ်နေကြဘသူကထွင်လို့ဘသူကလုတ်တယ်လည်းမသိဘယ်လုတ်ပါအဲ့ဒါတွေလုတ်တယ်ဆိုတာကဘာအတွက်လုတ်တာလဲလို့မေးရင်အဲ့ဒါကိုကျမ်းမာဖို့ချမ်းသာဖို့အန္တရာယ်ကင်းဖို့ဆိုတာအဲ့ဒါလိုပဲအဖြေထွက်လိမ့်မယ်ဘုံတကိုကြည့်ခြင်းလို့ဘုန်းကြီးနေပရိယွတ်ကြဘုံတကိုကြည့်ခြင်းလို့ပစ္စည်းလတ်လာပါတွေရခြင်းလို့အဲ့ဒါဆိုရင်တော့ဘုရားကဒါမှားနေပြီဒါဝဲလဲ့နေတာဝဲလဲ့နေတော့ခြားလဲလဲနေကြတာအဲ့ဒါကိုယ်ဘာသာကိုအဆင့်တန်းမြင့်အောင်လာကြိုးစားပြီးနားထောင်ကြည့်အဆင့်တန်းမြင့်အောင်ကြိုးစားပြီးနားထောင်ကြည့်တခါတည်းရန်အဲ့ဒါလိုပြောရတဲ့အခါမှာကလေးထမင်းကျွေးရတယ်လို့ပဲဟိုနှုတ်ဆုပ်ကလေးကိုထမင်းနဲ့တင်းခွန့်ကျွေးနေရတယ်လို့သူတို့စားလို့မှမရဘူးစားလို့မရတော့ကိုယ်ပဲမိုက်ရကြမတိတတ်ရကြတာပေါ့တီးလောက်မဲ့ထင်လို့ပြောပြီးမတိလို့ရှိရင်ခုနပြောတဲ့ဥပမာမျိုးပဲသွားဆုံးမွေးကစားကလေးလေးကိုထမင်းလောက်ကြီးအတင်းခွန့်ကျွေးနေရတယ်လို့ဘယ်သူပဲစားနိုင်နေဒါပေမဲ့စားနိုင်တဲ့သူအတွက်ကြတော့ထမင်းဟာကောင်းပါတယ်ခဲအဲ့တော့အဲ့ဒီဥပမာလေးလည်းမှတ်ထားအခုပြောနေတာဟာအပေါ်ပိုင်းရောက်ဖို့အတွက်ပြောနေတာလွတ်မြောက်ဖို့အတွက်ပြောနေတာလဲဖို့အတွက်ပြောနေတာမဟုတ်ဘူးဝဲလဲခြင်းကိစ္စဆိုတာခုနပြောသလိုပဲဥဇော်တိကဘာဆရာတော်ညာဆရာတော်ဆိုပြီးတော့ခေါင်းစဉ်တက်ပြီးတခါတည်းရှေ့ဖြစ်နောက်ကြောင်းအကြမ်းမြင်ရတယ်လို့နောက်တခါပရိတ်စွန်းတယ်လို့ဘာလို့လို့နာမည်တွေကနေကြည့်ဘုံတွေကနေကြည့်လူတွေကဝိုင်းအဟုတ်ကြည့်ခြင်းကဲအဲ့တော့အဲ့ဒီမှာဆရာဝတ်တပည့်ဝတ်ဘာလုပ်နေတာလဲလို့မေးရင်ဝဲလဲ့နေတာလဲနေမှာပဲခြာလဘတ်ကြီးလဲ့ပြီးတော့ဝဲလဲ့နေလို့ရှိရင်တော့ဒီဘက်ကမ်းမှာပဲမိလောင်ခံရမယ်လေတိုက်ခံရမယ်
အဲ့ဒါကိုယ့်အဖြစ်ကိုယ်တေချာကြည့်ဒီဘက်ကမှကျန်နေသေးတယ်တို့မလွတ်သေးဘူးသူများဝဲလဲနေတာကိုလည်းမြင်အောင်ကြည့်ရတယ်ကိုယ်လဲနေတာကိုလည်းမှန်မှန်ကန်ကန်အတိုင်းမြင်အောင်ကြည့်ယုတ်တိဆိုတာခုနပြောခဲ့တယ်သင်္သာနိုင်ရှင်ကြည့်တာမျက်စိနဲ့တွေ့တာမထတာသေးတယ်မျက်စိနဲ့တွေ့တာတော့မှန်ချင်မှမှန်တာနားနဲ့ကြားတာဘူးဆိုတာပေါ့ အဲ့ဒါယုတ်တိဗေဒလေးနဲ့လိုက်ရဖျားကဝိပဇ္ဇဝါဒဝေဖန်ပိုင်းခြားတယ်ဆိုတာအဲ့ဒါယုတ်တိဗေဒ။ကြည့်အဲ့တော့အကယ်၍များမိမိတို့ဟာစဉ်းစားနော်အမှန်တရားပဲလဲစဉ်းစားအမှန်တရားပဲစဉ်းစားသလိုအမှားပဲလည်းပဲစဉ်းစား။အမှန်အမှန်ကြီးပဲလိုက်မစဉ်းစားနဲ့အမှားပဲကိုလည်းစဉ်းစား။ဒါမှဘာလွတ်မလဲဝဲတဲ့ကလည်းလွတ်မှာ။ အမှန်မှစဉ်းစားတဲ့အခါကျတော့ကလေးလေးတွေရဲ့ဘဝဟာသူများအားကိုးရကလေးပေါက်စလေးတွေမိခင်အားကိုးရမိခင်ကနှုတ်တိုက်တော့မှမိခင်ကထိန်းကြောင်းတော့မှသူတို့ခင်ဗျာယက်တီနိုင်ရရှာနေရာသဘောပေါက်အောင်နားထောင်ကလေးလေးတွေဟာမိခင်ကိုတော်တော်အားကိုးရမိခင်ကကြွေးတော့မွေးတော့မှသူတို့လက်ချင်တဲ့သူတို့ဘာမှမလုပ်နိုင်ရ မစားနိုင်ကြအောင်မသွားနိုင်ကြအောင်မိခင်ကတော်တော်ဂရုစိုက်အဲအဲ့လိုပဲမိမိတို့လည်းပဲသူများကပြောတော့မှသူများကိုပဲအားကိုးနေရမယ်သူများကညွန်ကြားတော့မှပဲမိမိတို့ယက်တီလို့ရမယ်ဆိုရင်အရင်ဝင်ပိုက်ကလေးလေးပဲဖြစ်နေဦးမှာနှုတ်ဆုပ်ကလေးပဲဖြစ်နေဦးမှာ နေနေကောင်ကြီးလာတဲ့ပုဂ္ဂိုလ်နှုတ်ပြသွားပြီသွားနိုင်လာနိုင်ယူနိုင်ဆိုနိုင်ကိုယ့်ကိုယူနိုင်စားနိုင်ပြီဆိုရင်မိခင်အာမကိုတော့ပါဘူးမိခင်တို့ကသူဈေးသွားသွားဘဲသွားသွားပါချင်ရသွားကိုလည်းကိုယ့်ကိုကိုယ်တော်နဲ့ကိုယ်ပဲအဲ့ဒီဥပမာလေးသဘောပေါက်အောင်ကြည့်မိမိတို့ဟာတငငငနဲ့ဒီတရားဓမ္မနဲ့ပတ်သက်ပြီးအာကိုးနေရအောင်မယ်ဆိုရင် ဒီကမတေရောအာကိုးနေရအောင်မယ်ဆိုရင်ဥမာဆိုကြပါစို့အခုဦးဇင်းကိုမေးကြမြန်းကြမတက်တီတဖြည်းဖြည်းကြီးလိုက်မေးကြအောင်မယ်မြန်းကြအောင်မယ်တခါမှမရှင်းနိုင်ဘူးဒီကမတေရောမေးနေအောင်မယ်ဆိုရင်ဘသူအာကိုးတာဦးဇင်းကိုအာကိုးတာဦးဇင်းကိုအာကိုးတော့သူဟာဦးဇင်းရဲ့နှုတ်ဆုပ်ကလေးပဲရှိမယ်သဘောပြောပြတာအဲ့ဒီကနေလွတ်အောင်သွားလွတ်အောင်သွားမယ် မေးမြန်းပြီးတော့လေ့ကျင့်ပြီးတော့သိပြီသိတဲ့အခါကျတော့မိခင်မရှိလဲဘာမှမဖြစ်တော့နှုတ်ဆုပ်ကလေးဘွားကလွတ်ပြီဆိုရင်မိခင်မရှိလဲဘာမှမဖြစ်တော့သူကသူသွားနိုင်တယ်စားနိုင်တယ်လာနိုင်တယ်တောက်နိုင်အဲ့တော့အခုကဝဲလဲနေကြတဲ့အခါမှာအခုမြင်ရတာပေါ့လေပြောရမှာတော့အားနာတယ်အားနာပေမဲ့အခုခေတ်မှာကလေးလေးတွေမွေးကစားလေးတွေကိုနေ့ကလေးတွေရောင်းဆိုပြီးတော့ပို့ကြ မိဘကမကြည့်နိုင်တော့ပဲပို့လေနေ့ကလေးတင်းကြောင်ပို့ကြနေ့ကလေးတင်းကြောင်ပို့တော့ကလေးတွေပျော်အောင်ထားတယ်ထားနိုင်သမျှလေးသင်းနေနေ့ကလေးတင်းကြောင်ကအခုသာသနာတော်မှာရိတ်တာတီးတီးဖွင့်ပြီးတော့တရားတွေပြကြလူတွေကလည်းအာကိုးကြီးနဲ့သွားကြခုနတော့ကဥပမာအရပြောရင်နေ့ကလေးတင်းကြောင်ဘာကြောင့်လဲထိနေကြတာပဲ လာလာလာခဲ့ပြောင်းထားတဲ့ထိန်းနဲ့လာလာလာခဲ့ပြောင်းထားတဲ့ထိန်းနဲ့အဲ့ဒီကလေးဘွားကလွတ်အောင်ကဲသွားကြပြီတော့ဟေးမင်းတို့သွားလို့ရပြီဆိုတာအဲ့ဒီအထိရောက်သွားမှာအခုတော့မလုပ်နေကြလဲနေ့ကလေးတိုင်းကြောင်ဖွင့်နေကြဒါပြောရတာတော့အာနာပါတယ်အာနာပေမဲ့မပြောလို့လည်းမဖြစ်ဘူးခုနပြောခဲ့တဲ့မှလားအမှန်ကိုအမှန်တိုင်းမြင်အောင်ကြည့်သလိုအမှားကိုလည်းအမှားတိုင်းမြင်အောင်ကြည့်ရ နှုတ်ဆုပ်ကလေးဘွားကလွတ်တင့်သလားမလွတ်တင့်ဘူးလားလွတ်တင့်တယ်မိဘတသက်လုံးဒီကလေးလေးကိုနှုတ်တိုက်ပြီးတော့မကြည့်နိုင်ဘူးအဲ့တော့တိုက်ခိုင်းတန်တိုက်ပြီးတော့ထူးထူးထောင်ထောင်ရှိရင်သွားပြီးတော့ဆိုပြီးတော့သူ့ကိုကြီးထွားခွင့်ပေးရမှာကြီးထွားခွင့်မပေးဘဲနဲ့အဲ့ဒါလိုပဲနေကလေးလေးပဲလုံနေမယ်ဆိုရင်တော့ဒီကလေးတွေဟာတခါမှမကြီးလာတဲ့ဟိုဟာလေးတွေခုနပြောတဲ့ ဝဲလေနေတဲ့သူတွေပဲဖြစ်နေမှာဒီနားတဲ့လဲနေတာရှေ့မှာမတိုးတော့ပဲကဲအဲ့လိုအဲ့ဒါသဘောပေါက်ဖို့အရေးကြီးပါတယ်ဟိုပြဿနာရှာတာမဟုတ်ပါဘူးအဲ့လိုပြောရင်တော့တနိုင်ငံလုံးကဝိုင်းပြီးတော့မုန်းရမှာ
ဘာဖြစ်လို့လဲဆိုတော့သူတို့ကအဲ့မှာဝဲထဲမှာပြောတာကိုသူတို့ကသူတို့နှုတ်နှစ်ဖက်သဘောတူနဲ့ပြောနေကြတာကိုအဲ့ဒါတိတိကျကျလေးလာကြပါတရားဓမ္မမှာဘုရားကလူမျိုးဖို့အတွက်ကိုသွားခိုင်းတယ်ဝဲလဲဖို့ဆိုတာပင်မလုံးပါတယ်တန်တရာတခွင်လုံးလဲခဲ့ပြီလဲခဲ့ပြီဒါကြောင့်မလို့အဲ့ဒါဒီမလဲကြနဲ့တော့တကအဲ့မှာလဲတဲ့အခါမှာတို့တဲ့ကြီးပွားရေးအတွက်ကြကြဝေးကြစောက်ကြပြူကြတလုံးကနေနှလု
ဘူမီရဲ့အေးပါတယ်။တန်တရာရှင်းရှင်းနဲ့တိကျရင်ဘူမီကဘယ်တော့မှမလာပါဘူး။ပူပါတယ်ဆိုတဲ့ဟိုဟာကို
อยู่มานี่ลูกเราปูว่าละมานี่ลูกเราปูว่าละมะม่าเองมาปูว่าอุตบ่าวดีอายะตัวบ้าตาดูยี่จันยันเนี่ยตัวอันนี้ละเดี๋ยวกูบอกแกละจะบอกบ่าวพยายามหาคุณได้ดีสิบาทีเลยกูสิจะลงน้องเล็บสิบาทเลยโอ้แม่ไปจ้องเลยจะยากับเบรมมาเจ้ามามาเจ้าไปนายเจ้ามันนี่อยากบอกแกเลยอามันได้ยาดีในซะอเมริกันสิในซะที่เดียวในบ้านลูกเขาเลยตัวเดียห์ฮะปกติแล้วว่าเบี้ยวเชียงฮะอเมริกาอเมริกาฮะอเมริกันสิเดียวในบ้านฮะเลยไปบ้านนี่เลยอเมริกันสินี่เลยปกติแล้วว่าเบี้ยวดอมาไปกูยาวเลยในบ้านกูยาวไปเลยลูกบอกแกเลยปกติแล้วว่ามาเบี้ยวเองพยาธิเดียธิพยาธิยานาธิพงศ์ยีธิลูธิเนี่ยเนาะเอร่าปกติแล้วว่ามาเบี้ยวหูลูกเขาไปปกติแล้วว่าเบี้ยวเดือดร้ายก็รู้เดินเผาใครน่ะไม่บ่าวตัวเดียกูมีองค์จีตัวเดียมีนานเนี่ยปกติแล้วว่าสุดาเบี้ยวปีดาเบ้นักคู่มิชิบ่าวตะคู่เรศสุดาคู่ทักกันทักเขาเบี้ยวบาร์เนี่ยถ้ากูมีองค์จีโบลูกหากูลูกเบ้อะไรกูมีเงินเลยเบ้เดินหลุดละตัวบีพามาตัวเอ็ดามิชิโรบ่าวบูมีเดมลาโรบ่าวถ้ากะจะไปเนี่ยพี่หมอที่หลังยองกับเบ้ในบางคีโอตัวบาร์เนี่ยเออล่ะอะกูเอบยามชีเบเน่ตะคู่เรตะตาเรลุ見เจินหามั่นๆกังๆ見น่ะมะโลปาลีลุต้องเกเรยะถาพุทธญัญมะหุโลชิยินโนยะถาพุทธญัญมะชิยินโนงารุเยเสียรอยี้เปญโนมุเรคามางารุเมยจะเรโซเรตะบาวะอะราอปูมีลาดาดิฏฐิยะเนดิฏฐิปูมีดิฏฐานุตยะอะด้วยมาเก้งเนตะเมยอะรอเบร่อมาดีอปูหามะเป็ดบาวคณะงုတ်ฉิงงုတ်ซวามะตะจะဖြတ်ခနေဆိုမီးတော့လေးရနေမီးတော့ကြီးဖြစ်အဲ့လိုသွားပါတယ်။ဒါဒီတော့စိတ်နဲ့ရေနဲ့ဥပမာထား၊ကိလေသာနဲ့မီးနဲ့ဥပမာထား၊လေနဲ့ဖြစ်ပျက်သင်္ခါရနဲ့ဥပမာထားပြီးဒီစိတ်ကလေးငြိမ်ဖို့အေးဖို့အတွက်ဖြစ်ပျက်သင်္ခါရတွေကိုကြော်နိုင်ရမယ်၊ကိလေသာပူမီးတွေကိုဖယ်နိုင်ရမယ်။အဲ့လိုဖယ်နိုင်ဖို့အတွက်လောင်နေတဲ့မီးတွေကိုမြတ်စွာဘုရားကမီး၁၁မျိုးဆိုပြီးတော့တရုတ်ခွဲပြီးပေးထားတာရှိသေးတယ်။เจเจเปี้ยๆน้าแลနိုင်အောင်လို့မီး၁၁မျိုးရုပ်ပိုင်းဆိုင်ရာလောင်တဲ့မီးနာမ်ပိုင်းဆိုင်ရာကိုလောင်တဲ့မီးရုပ်နာနှစ်ပါးကိုလောင်တဲ့မီးဆိုပြီးတော့မီး၁၁မျိုးခွဲခဲ့သေးတယ်။ဘာတွေလဲဆိုတော့ราคะโทสะโมหะราคะဆိုတဲ့တွေ့တာမှုတွေ့လမ်းမှုကန့်ညီမှုအဲ့ဒါကမီးပဲတဲ့မီးโทสะထိခိုက်မှုပြစ်မှားမှုအဲ့ဒီဒေါသမီးကဒေါသလည်းပဲဒါလည်းပဲမီးပဲတဲ့မောဟအတိညာတုံးမှုမသိမှုဟာလည်းပဲမီးပဲတဲ့မိမိတို့စိတ်ကိုပူလောင်စေတဲ့ပူလောင်အောင်ဗန်းနီးနေတဲ့အရာဒါကဒေါသမောဟမီးသုံးပါနောက်တစ်ခါဇာတိမီးမွေးဖွားလာခြင်းဟာလည်းမီးလောင်ခံရတာပဲတဲ့တရာမီးအိုမင်းရင်ရော်လာတဲ့မီးมรณะมีปลอกแก่ตัวได้เตซงตัวได้มีนอกจากอถวยรวยมีเล่ลาดีได้โตกะมีตัวใหญ่ได้ปริเทวามีตัวใหญ่อยู่ในมกแม่ยีบาจ่าได้ทุกขามีขันธ์โกซินเยได้โดมนัตตามีใต้ซินเยได้ปริเทวามีทุกขโดมนัตตาอุปายาตามีอปิ้นถันเตมตะเฉมตะปูหลองอะอะมี7บาราคะมีโทสะมีโมหะมีฌาติมีสระมีมรณะมีโทกะมีปริเทวะมีทุกขะมีโดมนัตตะมีอุปายาตะมีแกดีมีดิรอဟုတ်ပါ ಬಿ ดีมีดิဘမလောင်တယ်လဲလို့မေးရင်ရုပ်ပိုင်းဆိုင်ရာမှာလောင်တာနဲ့နာမ်ပိုင်းဆိုင်ရာမှာလောင်တာခွဲခွဲလိုက်တော့ราคะมีဆိုတဲ့ဆွဲလန်းမှုဟာစိတ်မှာလောင်တာโทสะมีဆိုတဲ့မကျင်နှမှုဟာစိတ်မှာလောင်တာโมหะมีဆိုတဲ့အတိညာတုံးတာစိတ်မှာလောင်တာโดมนัตตามีဆိုတဲ့စိတ်ဆင်းရဲတာစိတ်မှာလောင်တာစိတ်မှာလောင်တဲ့မီးဘယ်နှပါးလဲ၄ပါးราคะโทสะโมหะโดมนัตตาရုပ်မှာလောင်တဲ့မီးကြတော့ဇာတိမီးရုပ်ပိုင်းဆိုင်ရာဖြစ်ပေါ်လာခြင်းဇရာမီးတမြင့်မြင့်ဆွေးမြင့်ပြီးတော့သဘင်ပြူသွားကြိုးနာထိုင်ခါကိုင်းအဲ့ဒါလို့လောင်ခံရတာဇရာမီးမရဏမီးတည်ဆုံးရတာတည်ဆုံးရတဲ့မီးကွယ်လွန်နိစ္စရောက်တဲ့မီးသုတိပြတ်ကျွေရတဲ့မီးနောက်တစ်ခါဒုက္ခခန္ဓာကိုယ်ပင်ပန်းတာဒုက္ခခန္ဓာကိုယ်ထိခိုက်နာကျင်ပင်ပန်းတာဒုက္ခမီး
Era yau bai saya ma laun ne mi. Nao yau go na ba long laun ne mi si di de. Oh kuna na bai saya ma taku jang ere toka mi. Toka sura pu sui ra. Saite ma sai pu ra. Sai pu ra da na bai saya ma laun na. Yau go nao laun ne mi si de bri de wa. Nye ye cha. Nye ye cha da saika le pu. Nye di ya le nye ye de pao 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 ne cha. Era ga yau go nao laun ne mi.ဥပါယတာစရာတခါလေတက်မတက်ချက်မတက်ကောက်ကွေးပြီးတော့တတိမေမျောထီအောင်လောင်သွားတာအဲ့ဒါစိတ်ကရုပ်ကနှစ်ခုလုံးလောင်နေပြီအဲ့ဒီမိတွေဟာတော့နိဗ္ဗာန်ဆိုတဲ့ဟူပကံမရောက်မချင်းအလောင်ခံနေရမှာဒီတော့ဒီမိတွေကိုကြည့်တဲ့အခါမှာနံပါတ်ဆိုင်ရာလောင်တဲ့မိဒီဒိဋ္ဌိဆိုတဲ့အယူမားကနေအခြေခံပြီးတော့သူကတက်လာတာအယူမားတော့ငါသာငါသမီးဆိုတော့ငါသာငါသမီးဆိုတော့တွေ့တာမှာပဲဆွဲလန်းမှာပဲဆိုတဲ့ရာဂမီးရလာတယ်ဖွဲ့ကြလိုက်တဲ့အတွက်ဒိဋ္ဌိမီးကြောင့်ရာဂမီးတွေလာတယ်ဒေါသမီးတွေလာတယ်ဘာဖြစ်လို့ဒီလိုအယူမားဒိဋ္ဌိမီးဖြစ်ရလဲဆိုတော့မောဟမတိလို့ဆိုတဲ့မောဟမီးအဲ့ဒါမီးတွေကြီးပဲအတိညာရှိသွားပြီတိသွားပြီဆိုရင်ဆွဲလန်းမှုတွေနည်းသွားမယ်မကျဉ်းတတ်မှုတွေနည်းသွားမယ်ဘာဖြစ်လို့အတိညာတွေရှိလာလဲဆိုတော့အမြင်မားပြောက်လို့အမြင်မားရှိနေသမျှတော့တိကိုမတိပါဘူးတွယ်နေဥမာထင်းနေဥမာပြောရင်မကြိုက်ခင်ကြဘူးအဲဒီလိုလာဥမာပဲကောင်းတာလေးပြောရင်ဝမ်းမြောက်နေမယ်မကောင်းတာပြောရင်စိတ်ချင်းရဲနေမယ်အဲ့ဒါရာဂဖြစ်တာနဲ့ဒေါသဖြစ်တာဘာဖြစ်လို့လဲမတိလို့နေချာတိခဲ့ရင်တော့ဘာပြောပြောကောင်းတာပြောလဲရှိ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 တဲ့စကားပြောလဲဟုတ်တာကိုဟုတ်မှန်တိတယ်သို့တော့ပြောတဲ့ရွှေနဲ့ဂျေနဲ့နစ်တဲ့တဲ့ဟာမျိုးမဖြစ်ပါဘူးမဟုတ်တာကိုမဟုတ်မှန်တိတယ်သိဆိုးတဲ့အမျက်ထွက်တဲ့မကျေနပ်တဲ့သဘောမျိုးမရှိပါဘူး။ဒါဒီတော့အဲ့ဒီမီးတွေလောင်ခံနေရတဲ့ဘဝကလွတ်ဖို့ဟာနိဗ္ဗာန်ရမှာပဲတဲ့။နိဗ္ဗာန်ရဖို့အတွက်ဟာလည်းပဲဒီဘက်ကမ်းမှာရပ်ပြီးဝဲလဲနေုံနဲ့ရတော့နိဗ္ဗာန်မရပါဘူး။ဒီတော့မိမိတို့လှုပ်တဲ့လှုပ်ရက်တွေကိုတို့ဟာဝဲလဲနေတာလား။ဒီကြားထဲမီးလောင်နေတာလား။ဒေတိုက်နေတာလားဆိုတာဘုရားတော်ကဝေဖန်ကြည့်။ဖြစ်ပျက်တွေကိုမြင်နေရင်စိတ်တွေကပါတိုက်ခံနေရတာလေလေတိုက်ခံနေရတာစိတ်တွေကဖြစ်ပျက်ကုန်မှမမြင်ပဲနဲ့စိတ်တွေကသူငါထင်ပြီးတော့ပူလောင်လှောက်ရှားနေရင်မီးလောင်ခံနေရတာအဲ့ဒီမီးလောင်မှုလေတိုက်မှုကနေမလွတ်ပဲနဲ့ပြောဟဲဆိုဟဲသွားဟဲလာဟဲနဲ့လဲနေရင်ဝဲလဲခံနေရတာဘယ်ဟာမှမတက်တာပါဘူးအဲ့ဒါမတက်တာတော့သဘောပေါက်အောင်သာကြည့်ပြီးလို့ရှိရင်ခုနပြောခဲ့ပြီးပါပြီနိုးစုတ်ကလေးဘဝကလွတ်အောင်ကြိုးစားကြဒါမှကိုယ့်ဘဝကိုရည်တည်ပြီးသွားနိုင်လာနိုင်မှာမဟုတ်လို့ကတော့ဒါနဲ့တင်ပဲသူများအားကိုးရဲ့ဘဝနဲ့တင်ပဲကိစ္စပြီးသွားရင်ဘဝမှာမတန်ပါဘူးကို့မှာဒီတဲ့ပို့ပြီးတိုးနိုင်တဲ့အခြေအနေရှိရတဲ့အဲဒီနားတင်လဲနေရင်မလွတ်ပါဘူးလွတ်နိုင်တဲ့အခြေအနေရှိရတဲ့အဲမလွတ်ရင်ကိုယ့်အတွက်အရှုံးမဲ့လို့ပြောရလိမ့်မယ်ခုနပြောတဲ့သဘာဝတွေကိုသဘောပေါက်အောင်ကြည့်ဘုရားဟာဘုဒ္ဓတိရှိနေပါသေးတယ်။ဒါသူစကားအရပြောတာ။တရားမြင်ဘုရားကိုမြင်တယ်။အနာတိတသတ္တုကမေဝပါဝစနံပါဝစနံသူပြောတဲ့စကားရှိနေသမျှအနာတိတသတ္တုကမေဝဘုရားမကွယ်လွန်သေးဘူးဆိုဘုရားစကား။နောက်တစ်ချက်ကတကယ်လို့များသူမရှိတဲ့နောက်ပိုင်းတရားတွေဟာသူ့ရဲ့ဆရာဖြစ်လိမ့်မယ်သူပါပဲလို့ဘုရားရဲ့စကားအဲ့ဒါဒီပင်လည်းယုံကြည်ရလောက်တဲ့သက်တည်ပဲဟုတ်မဟုတ်ဆိုတာလည်းပဲစဉ်းစားကြည့်ပေါ့တရားကိုတကယ်မြင်တယ်ဆိုတာတရားကိုသိရင်ဘုရားဆိုတာဘယ်တော့မှမပြောက်တော့ပါဘူးတရားမသိရင်တော့ဒီဘုရားမဟုတ်ဘူးဘုရားဆင်းသူလေးတဆူကိုကဘုရားထင်ပြီးကိုးကွယ်တယ်အဲ့ဒီဘုရားဆင်းသူလေးခေါင်းလေးကကျိုးသွားတယ်ခေါင်းလေးကျိုးသွားရင်အဲ့ရဘုရားမဟုတ်တော့ဘူးဆိုပြစ်ချင်နေတာလက်ကလေးတစ်ဖက်ကျိုးသွားတယ်ဟာဒါမကောင်းဘူးဒီလက်ကြိုကြီးထားတာမကောင်းဘူးဆိုရင်အဲ့ဘုရားရုပ်ထုလေးကိုပြစ်ချင်းနေတယ်လက်တွေကောင်းနေကောင်းတော့ကတော့ဘာထင်လဲဘုရားထင်တယ်ကျိုးသွားတဲ့ခါကျတော့ဘုရားထင်သေးလားမထင်ဘူးအဲ့ဒါပြည့်မြတ်ယောဝတ္တပိုင်းဆိုင်ရာမှာအဲ့ဒီအတိုင်းပဲမြင်ပါတယ်ဘုရားကိုမြင်တာမဟုတ်ပါဘူးရုပ်ထုလေးကိုဘုရားအနေနဲ့ဩရိတဇေဒီအနေနဲ့မှန်ပြီးတော့မြင်တာကဲအဲ့တော့အဲ့ဒါကိုဖျောက်ပြီးတော့တကယ်တရားကိုမြင်ဘုရားမြင်တာပါပဲမြင်ဖို့အတွက်ကလည်းပဲအခုပြောသလိုနှစ်ခုဟာမခွဲကြပါနဲ့ဒူးနာတယ်ဒူးနာတယ်မခွဲကြပါနဲ့နာရာဒီပင်လင်းပါလေဒူးအပြောကဒူးနာရာကသဘော
ပါဘီလိုနားလဲဆိုတော့ရုပ်ဖောက်ပြန်မှုလေတဘာဝကြီးတော့ဒါရုပ်ဖောက်ပြန်မှုမနာဘဲနဲ့တသက်လုံးမနေနိုင်မှုသူကဖောက်ပြန်တတ်တဲ့တဘာဝမလို့ပြောင်းသွားတာမနာရနေနာရပေါင်းပြောင်းသွားတာရုပ်ဖောက်ပြန်မှုဒူးလည်းမဟုတ်ပါဘူးငါလည်းမဟုတ်ပါဘူးနာခြင်းလည်းမဟုတ်ပါဘူးသဘောတရားတသက်ကြီးပါလို့မြင်ရင်အဲ့ဒီမှာယူမပြောက်အဲ့ဒီလန်းစားတာသွားပြီတော့ယူမပြောက်ရင်ဒိဋ္ဌိမီငြိမ့်မယ်
Shin Lin Dwa Yin, Nibbana Sura Uzin O Thu Pyo Sia Ma Lo Raw Bu Ko Pha Da Ko Be Myin Dwa De Ya Dwa Ba De. Ai Do Me Ko Ni Thwa La Da Chi De Phaya Pari Nibbana San Bi Di Naw Chi De La Ma Chi U La So Raw Ku Phie Bi Ba Bi. Chi De La Ma Chi U La Chi De. Pauko Tattwa A Ni Ne Ya Raw Ma Chi Ba U. Phaya A Ni Ne Raw Ma Chi Raw. Tabawa Tabo De Ya Yi Ni Ne Raw Chi De. Be Raw Ma Ma Piao Ba U. Ko Le Be Er Lo Phi Chin De So Yin. ไอ้ที่เราปองงานมีพิจิตรเนี่ยส่วนใหญ่แต่ยานเนี่ยตัดตาเรียบเอาหน้าตัวแต่ยานเนี่ยตัดตาเรียบพี่ยังได้บังบังกูมีเอาตัวเรียบปกูพิจิตรยังปกูตัดตัวมีรอบเปล่าปีรอบไม่ใช่หัวเราเปล่าเองเนาะแล้วส่วนใหญ่ยังเดียร์เนี่ยเราไม่ใช่เปล่าที่เราเปล่าไม่เลยเว้ยแต่ยาธรรมะอันนี้เนี่ยเราไม่เรื่องสิ่งนี้มาเป็นเลยแล้วส่วนใหญ่พี่ยาเขาเรียนได้บังมีรอบตัวเปล่าปีรอบ เออเรามาโมเป็นเนี่ยดีเป็นมาเวลเนี่ยหรือว่าเราเปลี่ยนอะไรกันมาเกี่ยวมาอุ้ยใส่ปูเรียลาจามะยกปูเรียลาจามะที่เป็นเด็กหาอะไรกันในเซลล์ยกไปใช่ยาแต่เจ็ดเด็กข้ามะที่เรียนดาบุมีเรียนในเซลล์ใส่ไปใช่ยาบุเป็นตัวการียาเราชี้เนี่ยมาเว้ยไอ้เราไอ้นักวิชีเนี่ยทำยาอะไรเนี่ยไก่มีเราไม่มีเราเลนี่จ้าเลยโอ้แม่ปาเปลือเลสเราดีเป็นกันมาเว้ยชี้เดียวเตี้ยเอาหน้าหัวเป็นกันตะเข้าตะเจียนยาวโยซา แต่เขาจะเลี้ยวไปยังที่เป็นการเปลี่ยนลาลุเลียเดียเปลี่ยนตัวลุเลียยาอยากบูบีลาลุอาตัวเช่นเลตัวลุยาเดียลาเช่นเลลาลุยาเดียสระแกไอ้เด็กในบ้านฮะตลอดเช้ามาบีวันนี้อาเบลเกตลุเวอเลี้ยงยาวตัวเองเช่นเลี้ยงมีอะไรตัวเดียวเลี้ยงยาวหนอมหัวบ่าวยกไปใส่ยาไม่ใช่เด็กด้วยยกเนี่ยปัจจัยจะมีอะไรดูจะซีมาปมใบมันน้ำยาดับปกติตัวนี้เนี่ยไม่ใช่บ่าว นามัยสัญญาพี่เด็กนิยกายมีรอจะเอาแต่เด็กยาเล่มหัวบุตรบาดาดูในซาดูวานเนี่ยดีดันบีใครไงมามาเนี่ยยัดดีนี่เลยยาแต่ว่าเดียร์คู่นี่เนี่ยยัดดีนี่เนี่ยยามันยุ่งมาไกลจะเด็กแต่ว่าว่ากูดีเลยขาจะรอกูเลยเว้ยไปหูมามันยุ่งมาไกลหนอว่าอัลลาดว่าไม่ใช่เนี่ยยาลุเลตูเนี่ยอัลลาดว่าไม่ใช่รอลุเรียแต่ว่าว่ามาอัลลาดว่าลาดีสิจ้ะนายนายสุบิดอ เราเด็กค่ะลาตัวสระก็ฉันลาสุ่ยเลยเว้ยพี่ไล่จ่าเลยเสียสุ่ยเลยวุ้ยวุ้ยเว้ยพี่จ่าอะไรลาตัวก็ดีนี่เนี่ยพี่เอาลูกเสียเลยเว้ยมันเอาตากระดีสุดเลยลูกพี่เลยเว้ยยาเชียนยาดีเลยยาเชียนยาดีเลยนับพี่สระก้าวเนี่ยลูกฉันนาเดี๋ยวลูกจ้าเราเลยนับพี่สระเลยมีเชียนยาดีเลยเงี้ยสระเจ้าตัวทวีเชียนเงี้ยอันนี้เจ้าสระเลยเว้ยเสียรอ ถ้าไม่ตัวไม่สโลไอ้อยู่เลยไม่ยาวเชียนยาวตรีสันสระเลยเว้ยยี่ปันนี่รอที่เนี่ยมีเลยไม่ตัวเชียนยาวไม่ตัวเชียนไปไม่ไม่ตีเลยขาจะรอตัวยาวอะไรพี่เชียนเนี่ยขาจะรอเลยหลังจากเดือดตัวเองพี่จ้าหลังจากไม่ได้มาพี่จ้าไอ้เรื่องเนี่ยนี่จ้าลาตัวสีเดือดเลยเนี่ยบางก็เลยจ้ารออันนี้ลาตัวไม่สีรอในบางทีอากาศดีสุดเลยบาลีเนี่ย เดี๋ยวว่ากันดีน่ากันดีบ่ลายอะไรไม่ใช่ลายอะไรไม่ใช่ลายอะไรไม่ใช่สุดาตัวตีนี่ละลายอะไรใช่เดี๋ยวสุดาเนื้อไก่มีอยู่พี่ด่าเสกันเนื้อเองอะไรอยู่ยาวตัวเลยเสกันเนื้อเดี๋ยวสุดาเสกเลี้ยงวันซาเลยเดี๋ยวเสกกูเลยอ่ะไอ้อยู่ตัวอะไรเสกยาวตัวเลยอะไรลาตัวใช่เดี๋ยวลูกคนเลยเสกตัวเลยเสกยาวเลย อายุนี้อะไรสิจิบุทเวสาวน้อยสิกาไออายุนี้ที่ยาวเดียตัวฮาร์เรอะไรลาตัวไม่ใช่ด่ะในบรรยากาศอะไรลูกไม่ใช่บ่าวลาตัวไม่ใช่บุตัวตัวพัฒนาดูยัดดีเลยตัวพอดีอ่ะมาดูกามาพันดีด่าเลยหมอบุอาจารย์ที่อะไรสิด่าหมอบุอาจารย์ไม่ใช่เป็นเนี่ยพี่เด็กพอดีอ่ะอาจารย์ไม่ใช่เป็นเนี่ยพี่เด็กด้วยเจ้าพี่เลยไม่เปล่ามาพี่เด็กด้วยบาจังจังมาเลยไม่เปล่าเจ้า ตัวยาตบ่าวไอ้เราด่านเนี่ยพัฒนาไปบูดูด่าไปบ่เลยในบางหาเจ้าหน้าโยลาลูไม่เห็นอ๋อ
အကြောင်းလည်းဟုတ်တယ်အကျိုးလည်းဟုတ်တယ်အကြောင်းလည်းမဟုတ်ဘူးအကျိုးလည်းမဟုတ်ဘူးနှစ်မျိုးလုံးပြောလို့ရဒါဘာကြောင့်ဒီလိုပြောလဲဆိုတော့ဇဝေဇဝါဖြစ်နေဦးမယ်ဖရာလက်ထက်တုန်းကအမရာဝိခေပဆိုတဲ့ဝါဒတခုရှိခဲ့ဘူးတဲ့အမရာဝိခေပဆိုတာဟုတ်လားလို့မင်းမဟုတ်ဘူးလို့ပြေမဟုတ်ဘူးလားလို့မင်းဟုတ်တယ်လို့ဖြေတယ်အမရာဝိခေပဟိုအမရာဆိုတဲ့ငါအသိချောတာဖမ်းလိုက်လို့ချင်းရှော့ကနေထွက်တယ်ဖမ်းလို့မမိဘူးအဲ့ဒါလို့ယူဝါဒအဲ့နိဗ္ဗာန်ကိုအဲ့လိုယူဝါဒနဲ့တင်ပါဆိုလို့အခုနိဗ္ဗာန်ဒီအကြောင်းလားအကျိုးလားဆိုတော့အဲ့ဒါလေးနည်းနည်းရှင်းပြအာယုန်နေအချင်းအကြောင်းနဲ့နိဗ္ဗာန်ဟာနိဗ္ဗာန်ဟာအကြောင်းတရားအာရမဏပစ္စည်းမှာပါတယ်နိဗ္ဗာန်နံမေဂတာဖလတာအာရမဏပစ္စည်းနာပစ္စည်းယောနိဗ္ဗာန်နံအငိမ့်တအေးတတိမေဂတာဖလတာမေညံဘုံညာအာရမဏပစ္စည်းနာပစ္စည်းယောဆွဲယူလိုက်တယ်စိတ်ကိုဆွဲတာစိတ်ကအဲ့ဒီကိုရောက်သွားတယ်နိဗ္ဗာန်ကိုရောက်သွားတဲ့စိတ်ဟာနိဗ္ဗာန်ကတည်ငြိမ်အေးချမ်းတဲ့အတွက်အဲ့ဒီစိတ်ဟာလည်းတည်ငြိမ်အေးချမ်းသွားတယ်။ဘယ်ကောမှအလားသွားမရှိတော့ဘူး။အတုံလုံးမရှိတော့ဘူး။ငြိမ်သွားတယ်စိတ်ကအေးချမ်းသွားတယ်။မိမိတို့စိတ်ကတော့အဲ့ဒါလိုမဟုတ်ဘူး။မိမိတို့စိတ်ကဖြတ်ခနဲဆိုရင်အဲ့ဒီကိုဖြတ်ခနဲရောက်သွား။ရောက်သွားပြီးအဲ့ဒီမှာသွားညှိကပ်ပြီးပြန်မခွာနိုင်ဘူး။ထပ်ပြီးပြန်မှတ်ထားမှတ်ထားပြီးနောက်တစ်ခေါက်ပြန်သွားတယ်။ဒီကုံမရပူခဲ့ပြီးတဲ့ပုဂ္ဂိုလ်အိမ်ပြန်ရောက်သွားနောက်တစ်ခါစိတ်ကူးနဲ့ပြန်ဖူးတယ်။အဲ့ဒါအာယုန်လေးစီကိုစိတ်ကသွားတာညွတ်တယ်ခေါ်တာပေါ့နိဗ္ဗာန်ကြတော့အဲ့လိုညွတ်တဲ့သဘာဝမရှိဘူးညွတ်တဲ့သဘာဝမရှိတော့အလားသွားမရှိဘူးနိဗ္ဗာန်ကိုအာယုန်ပြုတဲ့စိတ်ဟာအာယုန်ကငြိမ်နေတော့စိတ်ကလည်းငြိမ်နေတယ်အခုဒီမှာကျွေတကုံဘုရားဆရာကအစင်းတက်အစင်းတက်ဆိုတော့အပူဒံအေးဒံကြောင့်ကျွေတွေဟာငကိုဝါရားနေနေပူဒံလေပူဒံတွေနဲ့မဲလာမဲလာတော့ပြောင်းလဲတယ်ခေါ်တာပေါ့အဲ့ဒီရွှေတကုံဘုရားရဲ့အစင်းတအာယုံကြီးဟာပြောင်းလဲတဲ့သဘာဝရှိတော့ညွတ်တဲ့စိတ်ရလည်းပဲပြောင်းတယ်။အဝါတွေ့တော့တမျိုးအမဲတွေ့တော့တမျိုးစိတ်ပြောင်းတယ်။ခုနကတည်းကဘုရားဝင်ရုပ်ထုလေးစိတ်ရောက်တယ်လို့ပေါ့။ရှင်လူတော်လေးတတရရဆိုတဲ့အခါကျတော့စိတ်ကတမျိုး၊ကျိုးပဲ့နေတဲ့အခါကျတော့စိတ်ကတမျိုး။ဘာဖြစ်လို့လဲဆိုတော့ဟိုအစင်းတူဟာရုပ်ဖောက်ပြန်တဲ့သဘာဝကြောင့်စိတ်ကလည်းပဲညွတ်ပြီးတော့အဲ့မှာကြတော့ဖောက်ပြန်တဲ့သဘာဝပေါ်မှာသွားညွတ်တော့စိတ်ကလည်းပဲဖောက်ဖောက်ပြန်ပြန်နဲ့အဲ့လိုဖြစ်တယ်။နိဗ္ဗာန်ကြတော့အငြိမ့်တအေးတတည်ငြိမ်နေတဲ့သဘာဝငြိမ်နေတဲ့သဘာဝစိတ်ရောက်သွားတော့စိတ်ကလည်းငြိမ်နေအလားသွားမရှိဘူးလူလောကမှာတရားနဲ့တရားပြီးဟဲ့လွားဟဲ့ပြောဟဲ့ဆိုဟဲ့နဲ့အဲ့ဒါလိုပင်မဆင်းရဲနေတာနိဗ္ဗာန်ရဲ့တတ်သဘောမရလို့ဘုရားယန္တာပုဂ္ဂိုလ်တွေမှာနိဗ္ဗာန်တတ်သဘောအပြည့်အဝရထားတဲ့အတွက်ကြောင့်အလားသွားမရှိအလားသွားမရှိဘူးပြင်းတယ်ရသော်ဘုရားစွန်းစားကြွတော်မူပါစွန်ဖုံးပေးကြွတော်မူပါအဲ့လိုပင်းတယ်ပင်းရင်ဘုရားကလက်ခံတယ်လည်းမပြောလက်မခံလည်းမပြောငြိမ်ငြိမ်လေးနေတယ်ပါဠိလိုသုံးတော့အဓိဝါတိတိဘဂဝါတုံနိဘာဝေနပြန်မငင်းတဲ့အတွက်လက်ခံတယ်လို့ပဲမှတ်ယူပါစိတ်ကဘာမှမထူးကြဘူးအလားသွားမရှိဘူးဆိုတဲ့သဘောကိုပြောတာအလားသွားမရှိဘူးဝတ္တရားရတာဒီအဓိဝါတိတိဘဂဝါတုံနိဘာဝေနငြိမ်ငြိမ်လေးနေပြီးသီးခံတယ်တဲ့သီးခံတယ်လို့ပဲသုံးတယ်ဘုရားကသီးခံတယ်ဆိုတာသူတို့ကိစ္စလိုက်လုပ်ပေးတာသူတို့ကိစ္စကိုပဲဒါဩဒကာတော်မတွေကြီးညိုတယ်ကုသိုလ်ရတယ်ဆိုပြီးတရားဓမ္မသဘောရတာသွားတာတရားဟောရမယ်ဒီနေရာမှာသူတို့ကုသိုလ်ဖြစ်တယ်ဒါအတွက်သွားတာဟိုပုဂ္ဂိုလ်ကြီးဆိုတဲ့သဘောမျိုးနဲ့အလားသွားမျိုးမရှိပါဘူးဒကာတော်မခုနပြောသလိုပဲအေးကောင်းတယ်ကွာကြွားခဲ့မယ်ဆိုတဲ့ပုံစံမျိုးလက်ခံတာမရှိဘူးဟိုကမနက်ဖြန်ဆုံးဖို့ပေးကြွားတော်မူပါဆိုရင်ငြိမ်နေလိုက်တယ်ဘာမပြောတကယ်လို့အခြားတဦးရှိခဲ့ရင်တော့ဘသူကပင့်ထားပြီးပြီလို့ဒီလိုတော့ပြောလိုက်လေမပင့်ထားသေးရင်လာမယ်လည်းမပြောမလာဘူးလည်းမပြောငြိမ်ငြိမ်လေးနေလိုက်အဲ့လိုငြိမ်ငြိမ်နေချင်းဖြင့်လာပင့်တဲ့တကာကဟာဘုရားကလက်ခံတယ်ဆိုတာသိပြီးပြန်သွားကဲအဲ့ဒါသဘောတရားတွေကိုထုတ်ပြတာပါဘာဖြစ်လို့ဘုရားကအဲ့လိုအလာသွားတွေမှာတီတီငြိမ်ငြိမ်နဲ့နေနိုင်တယ်လဲယဟန္တာပုဂ္ဂိုလ်တွေကအလာသွားတွေမှာဘာလို့ခံနိုင်ရည်ရှိလဲဆိုတော့နိဗ္ဗာန်အလာသွားမှာမရှိဘူးအလာသွားမရှိတဲ့သဘောတရားလက်ဆုပ်လက်ကင်ပြထားတဲ့အခါကျတော့လက်ဆုပ်လက်ကင်မိထားတဲ့အခါကျတော့နော်ဒီသဘောတရားမှာတက်ဝင်နေတဲ့ပုံကိုယ်တွေဖြစ်နေတဲ့အတွက်ကြောင့်အလားသွားနဲ့ပတ်သက်ပြီးသူတို့မှာဝမ်းသာဝမ်းနဲ့မဖြစ်တော့အခုမိမိတို့ဝဲလဲတဲ့ပုံကိုယ်ကြတော့ကိုယ်နေမကောင်းလို့သူများသတင်းလာမေးရင်ပျော်တယ်သူများနေမကောင်းရင်လည်းကိုယ်ကသွားမေးခြင်းနဲ့အဲ့ဒါအလားသွားရှိတာဝဲလဲတာလို့ခေါ်တယ်ဒီဝဲကလဲလို့ကတော့မဆုံးနိုင်ပါဘူးအဲ့တော့ဒါလည်းပဲနိဗ္ဗာန်တတ္တိကိုသဘောပေါက်အောင်လို့တကားလည်းဆက်သွားလို့ဒီရောက်သွားတာအဲ့တော့မိမိတို့ကအဲ့ဒါတကယ်လို့ရထားခဲ့ရင်ကိုယ်နေမကောင်းလို့ဘလို့ပက်လက်လံပြီးကျွေးမဲ့သူမရှိမွေးမဲ့သူမရှိလည်းပဲစိတ်ထဲကဘာလို့လာစေချင်ပါတယ်ဆိုတာမရှိပါဘူးမ
Baduwaro malalo abiete nezralebe, mashibao. Eraso mimido, lute lo kore. Babilo lulezro, lute nebango. Mimido sega, did halo. Neva ayongo mien halo, nebango, senda mimi mien hare bogoma. Eralo soye dati de shibare. Aido dumiaga, bolo valella, be nemakong time gong chile. Wa mizia jao mashibao. Mile mamirobao, lo shogle, makano. Yellow mohobu. ยินโลมโหบูดาวนเลดาดิเวกะเนลุดเดตบาวะโกนาเลดาโลเวริยะเนถั่วดาเปยอิโดดากูเปียวเกเรฮาริยากูปะมาเนียเพียงแลมัมมิบาเดตลอดเลยเจียเปียนบาเดนิพพานดิยะจองลาจูลาโซยินอายุเนียเพียงเนาะอะจองเมมิมิโรตบาวะเนียเพียงจี้ยินยอกอะยาอะเดตบอเตยาชีโลอโจเตยายอกอะยาอะเดอโจชีเดตูวะอโจเตยามโหบูนิพพานอโจเตยามโหบู มิมิโรปกโกเยยะเปียวเห็นเนาะโตยาเตเนี่ยอโจโลไอ้หลุมัดโลยะโกนี่เนี่ยทอดจีเห็นเนาะดายาเตเนี่ยอโจเตยาโลมัดโลยะเดนิพพานยะตบาวะก็รอไส้โกซ้วยส่องนี่แหละอายุอจองเตยาอจองเตยาแล้วเป็นตู่เวบาลีโลเปียวเห็นอารัมมณะอจองโลขอเดอโจเตยานี่เนี่ยจ้ะรอปัตตะบะอโจโลขอเดยอกอะยาอะเดด้วยอโจเตยาตูมะกะผันดีไล่เดอโจเตยาหมอบูโกนี่เนี่ยยอกเตยาเตเนี่ยอโจเตยาจีเวโลตัดมาเย นิพพานอโจเตยะตะเกเรนิพพานตบาวะทุกขะตาตูวะรออจองแลมะหุอโจแลมะหุโกสิกะตุโกตวาอายุอยู่ยินตุกะอจองเตยะมิมิโรสิกะอะริโกอายุอยู่ปิยอกเตยะเตเนเทยินเอรามิมิโรด้วยอโจเตยะเอรอนิพพานหาอจองโจลุดเตยะบามันตะเกเรปกโกเยยะตัมมะยินอายุนีเนตัมมะยินสิกะอะรินิพพานโกตวาปิรอญุบปิรออายุอยู่วะเดอะด้วยนิพพานดิ สิทธิ์ผิดผู้ด้วยไม่ใช่ผู้สิทธิ์ด้วยอจองเตยานอกจากมิมิโรลุ่มยาวยาญาติญาติได้ตบอเตยาหมดโลอโจเตยาဆိုပြီးတော့အဲ့ဒါလို့မှတ်ပါဒါကြောင့်မလို့အကြောင်းလားအโจလားဆိုရင်အကြောင်းလဲမဟုတ်ဘူးအโจလဲမဟုတ်ဘူးလို့ဖြေလို့ရတယ်အကြောင်းမဟုတ်ဘူးအโจမဟုတ်ဘူးလားဆိုတော့လည်းပဲဖြေလို့ရတယ်ခုနပြောတဲ့အမရာဝိကေပတွေ့ကြရရှောက်ဖြေပြီးတော့ဘောကြောင့်ကြောင့်ဖြေတယ်ဖြေမျိုးမဟုတ်ပါဘူ
မယ်လေတွေကိုကြော်ရမယ်မိဆိုတာကကိလေသာဆိုတဲ့ဒိဋ္ဌိကနေစပြီးအယူမားကနေစပြီးတွေ့တာမှုလောဘဒေါသတတဲ့အဲ့ဒီကိလေသာမိတွေကိုစိတ်မှာမဝင်နိုင်အောင်ကိလေသာမိတွေစိတ်မဝင်ဖို့အတွက်အခြေခံအရင်းအမြစ်ကတော့ပထမအဦးဆုံးပြောတဲ့ဒိဋ္ဌိဆိုတဲ့အယူမားပဲအယူမားဖျောက်လိုက်တဲ့နေ့တပြိုင်တည်းမိဟာမိဆွေကျိုးသွားပါပြီမိငြိမ်သွားပါပြီမိအိမ်မှာစတင်ပြီးသေတော့တာပဲဒါပေမဲ့မိအချိန်ဟာမကုန်သေးဘူးမိသေပေမဲ့အပူငွေရကျန်နေတယ်တခါဦးမှာပေးခဲ့တယ်သောတာပန်ပုဂ္ဂိုလ်တွေတဂရကံနာဂံယဟန္တာပုရိသင်ပုဂ္ဂိုလ်ပုရိသင်ပုဂ္ဂိုလ်ဆိုတာကသမင်းအိုးကြီးကိုမိဘပေါ်မှာတင်ပြီးအောက်ကမိနဲ့ထိုးမိနဲ့ထိုးသမျှဒီအိုးကြီးဟာပူမှာပဲအဲ့ဒါပုရိသင်ပုဂ္ဂိုလ်ကြီးမိထိုးခံရတဲ့သမင်းအိုးလိုပဲအမြဲတမ်းအောက်ကထိုးနေအမြဲတမ်းပူနေရတယ်သောတာပန်ပုဂ္ဂိုလ်ကြတော့အဲသမင်းအိုးကြီးကိုမိဘဘဝနဲ့အောက်ကိုချလိုက်တဲ့ပုဂ္ဂိုလ်နဲ့အတူတူပဲသမင်းအိုးကြီးမိဘဘဝနဲ့အောက်ချလိုက်လို့ရှိရင်မိဘူတော့ဆက်ထိုးမခံရတော့ဘူးသို့တော့သမင်းအိုးကြီးကချက်ချင်းမပူလက်နဲ့သွားနိုင်ရင်ပူအောင်ပါအဲ့တော့ဒါဟာသောတာပန်ပုဂ္ဂိုလ်ကနောက်ထပ်ဆက်ပြီးတော့မိအလောင်းမခံရတော့ဘူးသို့တော့မိဘူမငြိမ်းသေးဘူးသူ့မှာအငွေ့ကြံသေးတယ်သွားနိုင်ရင်ပူအောင်မယ်ရှိနေသေးတယ်အပူတွေအဲ့ဒါကိုအပူပြောင်းအောင်လို့တစားတစားနဲ့ရက်ခတ်ပေးတာဟာဖို့ဝင်စားတယ်ဖို့ဝင်စားတယ်နဲ့ပြောတာအဲ့ဒီသောတာပန်ပုဂ္ဂိုလ်ရဲ့သောတာပတိဖို့ခဏခဏဝင်စားတယ်ဆိုတာဒီဓမေအိုးကြီးအပူကြီးကိုအေးအောင်လို့ခက်မြမြန်ရက်ခတ်ပေးနေတာနဲ့အတူတူပဲရက်ခတ်ပါများရင်ဒီအိုးကြီးကတစားစားအေးဝါသလိုဖို့ဝင်စားပါများလို့ရှိရင်လည်းနိဗ္ဗာန်တစိတ်ကရောက်ပါများလို့ရှိရင်လည်းပဲတစားတစားနဲ့ပို့ပြီးတော့အေးသွားတယ်ယဟန္တာကတော့မီးလည်းမရှိတော့ဘူးအပူဓာတ်လည်းမရှိတော့ဘူးမိငိမ့်တဲ့ဘိုလ်ကြီးတွေလိုပဲသတ်မှတ်လို့ရမိငိမ့်ဘိုလ်ကြီးတွေပေါ့မိဘယ်တော့မှမလောင်တော့ဘူးဘာတင်တင်ဘာထိထိဘာနဲ့ကကအပူဓာတ်မရှိတော့တဲ့ပုဂ္ဂိုလ်ခုနဓမင်းအိုးကြီးလုံးဝအေးဝါးပြီဆိုရင်ဘလို့ကြိုင်ကြိုင်အေးဆက်နေပြီဆိုရင်အဲ့ဒါယန္တာပုဂ္ဂိုလ်ရဲ့တဘာဝဟာအဲ့ဒါလိုအေးဆက်နေတဲ့အခြေအနေဘာအပူငွေမှာမရှိတော့ဘယ်အဲ့တော့အဲ့ဒီဥပမာလေးနဲ့ကြည့်ပြီးတော့မိမိတို့လည်းပဲဘိုလ်ဗမာယက်တီနေသလဲဘောဘာလည်နေသလဲဘာလောင်နေသလဲဘယ်ဖြစ်ပြတဲ့ခါရတွေမှာတင်းနေသလဲဘာလီတွေတိုက်ခံနေရသလဲဆိုတာသဘောတော့ပေါက်ပါပြီ
အစင်းရတော့ကြော်သွားလို့မရဘူးသူ့ဖြစ်ဖြစ်ကိုယ့်ဖြစ်ဖြစ်ကြည်ပြီးတော့အမြဲတမ်းဝေဖန်နေရဝေဖန်နေမြင်လာလိမ့်မယ်မြင်လာရင်တစားတစားနဲ့အဲ့ဒါတွေဖြုတ်လိမ့်မယ်အဓိကအကြဆုံးကတော့ခုနပြောတဲ့ခွဲခြားမှုတွေတယောက်ပြီးတော့မခွဲမခြားပဲတရားဓမ္မတစ်ခုတည်းတသားတည်းမြင်ဖို့အဲအဲ့လောက်ဆိုလို့ရှိရင်ဒါနိဗ္ဗာန်နဲ့ပတ်သက်လို့ပြည့်စုံပါပြီနောက်မေးချင်တာရှိလို့ရှိရင်လည်း
ဒီရမယ်ကိစ္စမှာလာမင်းနေလို့တော့မသိဘူးဒါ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 ဒီလိုကြည့်ပါဆိုတာကိုကိုကိုကြည့်ရမယ်ကိစ္စအရှင်ဘုရားဒါဘယ်လိုလဲဆိုပြီးတော့မင်းနေလို့တော့အဲ့ဒါပြောလို့ရမှာမဟုတ်ပါဘူးလူတယောက်တွေ့ရင်ကိုကိုစိတ်ထဲမှာလူလို့မြင်သလားပုဂ္ဂိုလ်တတ္တဝါလို့မြင်သလားခန္ဓာ၅ပါးလို့မြင်သလားယုံနာလို့မြင်သလားဖြစ်ပျက်လို့မြင်သလားဆိုတာကိုမြင်နေပဲကိုကကိုဆုံးဖြတ်တာသင်ဘုရားဒါဘယ်လ
ดูมโหบาบุตบาวะยุคนั้นพ่อเบียนเนี่ยตบาวะที่เจตบาวะลูกมีเลยดาตบาวะบ่ตบาวะนี่มาพิเศษเด่นขาราลูกมีเลยพิเศษเด่นขาราบ่พิเศษเด่นขาราที่มาจะเอาไปเจาะลุ่นยี่เอวีเอริลูกตบาวะก็มีอะไรเลยเว้ยเอริตบาวะบ่ถ้าเราคู่ภาษาก็มีอะไรไปอินเทอร์ดาวีที่นี่เรื่องไปหอยมโหยสระคู่ภาษาก็เว้ยกูยังเนี่ยกูชอบไปเจาะที่เราไม่รู้เรื่องหาพิเศษนั่นแหละมาพิเศษนั่นกูล่ะสระ กูบาดากูเสบีพี่ใส่ชาวารมากแกไอ้ดอมาไม่ใช่เนี่ยข้าจะยังเนาะข้าจะยังทำไม่รู้ยาวอะไรเนาะไม่ใช่เนี่ยข้าจะทำไม่รู้ยาวอ่ะเราตัวมาโกโก้ไรเราว่าไม่เรามาไม่กูไม่ใช่บ่ตัวเดียวมาไม่รู้ยาเลยโกโก้ไรเราว่าไม่เราไม่รู้จ้าดอกไม่รู้ไม่ยาดอกไม่เราพี่รู้ใช่เลยกูรู้ไม่เข้าใจด้วยตัวมาเบาเบาพอรู้นี่เนี่ยมาตัวมาเบาเบาแกเราเสียงด่าอารมณ์เนี่ยพี่จะน้อยไปพี่จะน้อยพี่จะ พระราชาเนี่ยสิ่งใดที่ต้องเจียมเพียงตาส่งตาเมตตาบิลเชนเป็นอะไรยาบาวีเนาะที่น้าส่งยาบุสระมิมิโรปวามาเนยบันน้าส่งยาลาสระเนยบันเมเนยบันสระตบาวาติโลยาเกยันที่เรียกยาเสียเลยเจ้ามุชิโรบาวคุณอาเปียวสระอเมริกาเนยซาทาวราดีดังวาเรตมาตบวเรตเวนวาราพิโลมิมิโรด้วยน้าส่งยาเสียโรพามามุชิโรทางที่ตบวเรียเนี่ย แต่ข้ามาเลยไม่ยากบุตรเดียวตบาวาพี่นี่เลยด้วยแต่แกลูกยากเองเลยน้าท่ายากจะมาลูรอเรด้วยแต่น้าส่งยากล่ะสุดเลยมีเพียงอุกมาเปรีบีที่ก้อนเส้นเนี่ยเต็มไปด้วยในวังอุปยกันละอากูพี่ส่งน้าบาบีแต่เจ้าพูดได้ดังนั้นสีดังได้ถ้าดูพูดได้ดังนั้นสีดังได้ถ้าดู พุทธานาสีรันได้ถ้าดูพุทธานาสีรันได้ถ้าดูสาธุสาธุสาธุ